ုဇဉ်တို့ဥပ္ပဇာရသမာဓိဆိုတဲ့သမာဓိတစ်ခုရှိပါတယ်တကမထန်40တည်းမှာဇံရတဲ့ကမထန်တွေလည်းရှိတယ်ဇံမရတဲ့ကမထန်တွေလည်းရှိတယ်ဇံရတဲ့ကမထန်30ကျော်လောက်ရှိတယ်30လောက်ရှိတယ်ဆိုကြပါလို့နော်ကတိုင်း10ပါးကဇံရတယ်အတုပ္ပ10ပါးဇံရတယ်အရုပ္ပ4ပါးဇံရတယ်ပြမောက်ရတဲ့တရား4ပါးဇံရတယ်နော်အာနာပါနတို့ကာယကထာတတိတို့ဇံရတယ်နော်ကမထန်30လောက်ကဇံရတယ်တချို့တချို့ကမထန်တွေကြတော့ဇံမရဘူးဥပမာသတိဓာတ်တော်ဟောထံပေါ်ဓကမထံဇံမရဘူးဇံမရတော့သူတို့ကဘာကမထံနေလဲလို့မေးရင်ဥပ္ပဇာရသမာဓိဥပ္ပဇာရကမထံလို့ခေါ်ပါတယ်ဥပ္ပဇာရသမာဓိဆိုင်အောင်သမာဓိထူထောင်မယ်ဆိုလို့ရှိရင်ထူထောင်လို့ရတဲ့ကမထံမျိုးတွေလို့ဆိုလိုပါတယ်နော်ဒီတော့သမာဓိမလိုဘူးလို့ဒီလိုပြောနေတဲ့ဇာတ်တော်ပေါ်ဘူးနော်ခုပြောနေတဲ့ဇာတ်ကအဘိညာသမာဓိနဲ့ဇံသမာဓိမရတော့လဲမဲ့ဖို့နိဗ္ဗာန်ကြီးဖြစ်ပေါ်လာနိုင်တယ်ဘာဖြစ်လို့လဲမဉ္ဇဏ်ဘုံဉာဏ်ဒီသမာဓိရဲ့အကျိုးအာနိသင်ဖို့ဘုဝိပဿနာဉာဏ်ရဲ့အကျိုးအာနိသင်တာဖြစ်တယ်လို့ဒီလိုပြောလို့ရင်ဖြစ်တယ်နော်ဒါပေမဲ့ဒီဝိပဿနာဉာဏ်ဆိုတာကဘာတွေကိုဝိပဿနာရှုမှဝိပဿနာဉာဏ်လို့ခေါ်တယ်လို့မေးရင်ခုနကပြောပြီးပြီယုံဉာဏ်ဓမ္မသင်္ခါရတရားတို့ရဲ့အနိစ္စဒုက္ခအနတ္တသဘောအဖြစ်ဒီနေဘုံကိုထွန်းပေါက်ပြီးသိနေတဲ့ဉာဏ်ကိုမှဘာဉာဏ်လို့ခေါ်လဲဝိပဿနာဉာဏ်လို့ခေါ်တယ်ဒီစကားလေးကိုအကျဉ်းချုပ်လိုက်မယ်ဆိုလို့ချင်းယုတ်တရားကိုသိရမယ်နံတရားကိုသိရမယ်နော်မှန်ပါပါဗျာထိုယုတ်တရားနံတရားကိုသိရမယ်ဆိုရင်တစ်ဆင့်တက်လိုက်ရင်သူတို့အကြောင်းတရားအကျိုးတရားလည်းပါပါတယ်နော်မှန်ပါပါဗျာဒီဥစ္စာကတော့စကားလေးကကျင်းတော်လဲဒီယုတ်တရားနံတရားအကြောင်းတရားအကျိုးတရားစကားတွေကိုအကြောင်းကိုထပ်ဓာတ်ခွဲလိုက်တော့လဲဒီယုတ်နံပါပဲအတူတူပဲနော်အကျိုးကိုထပ်ဓာတ်ခွဲလိုက်တော့ဒီယုတ်တရားနံတရားပဲနော်မှန်ပါယုတ်တရားနံတရားဒီဘလို့ကြောင့်ဖြစ်လဲဒီယုတ်နံနေကြောင့်ပဲဖြစ်နေရတယ်သူအကြောင်းအကျိုးဆက်ဆံနေတဲ့တွင်လေးကြီးနော်ဒါကြောင့်အကြောင်းပဲမှကြည့်လိုက်တော့လေယုတ်တရားနံတရားအစုဘုံအကျိုးပဲကြည့်လိုက်တော့လေယုတ်တရားနံတရားအစုဘုံတွေပါပဲအဲ့ဒီအကြောင်းယုတ်နံအကျိုးယုတ်နံအစုအဘုံတွေကဘယ်လိုသဘောရှိသလဲအနိစ္စသဘောဒုက္ခသဘောအနတ္တသဘောရှိပြီးတော့ယုတ်တရားနံတရားကိုနံပါတ်1သိရမယ်အကြောင်းတရားအကျိုးတရားတွေကိုနံပါတ်1သိရမယ်နံပါတ်3အကြောင်းတရားအကျိုးတရားနဲ့တကွဒီယုတ်တရားနံတရားတို့ရဲ့အနိစ္စဒုက္ခအနတ္တသဘောတွေကိုသိရမယ်လို့ဆိုလိုပါတယ်နော်အဲ့ဒီလိုသိနိုင်ရဲ့အတွက်ဘာလို့လဲပြီးတော့မှပြောမယ်နော်ကဲစကားရှိနည်းနည်းဆက်လိုက်ကြအောင်နော်အဲ့ဒီလိုဆက်ပြီးတဲ့အချိန်ခါမြတ်စွာဘုရားအဲ့ဒီလိုမိန်ကြပြီးတဲ့အချိန်ခါကျတော့သုတိမရဲ့အစ္ဆာတရားဓက္ခံကိုဘုရားရှင်ကလှမ်းပြောပြီးကြည့်လိုက်ခေါ်ထားတဲ့တရားလို့ဆိုလိုပါတယ်နော်ဘယ်လိုသုံးပြန်လဲဆိုမေးရင်တော့အနိစ္စတကြောဒုက္ခတကြောအနတ္တတကြောသုံးကြောသုံးပြန်အပြန်အလှန်ခန္ဓာ၅ပါးနဲ့မေးဖြစ်မေးဖြစ်ပြီးတော့မှဝိပဿနာရှုခွက်ကိုမြတ်စွာဘုရားယူလုံးခေါ်ထားတယ်နော်ကဲအဲ့ဒီတရားလေးစပြီးနားကြည့်ကြရအောင်နော်တံကိမဉ္ဇတိသူတိမာရူပံနိစ္ဆံဝါအနိစ္ဆံဝါတိအနိစ္ဆံဗန္တိသူတိမခြေသာသူတိမတန်ထုံကပြမေးမဲ့မေခွန်ကိုတွန်းသင်ခြေသာသူတိမဒီဂိမေညေတိအတောအောင်းမေမှတ်ရင်ယူဆသနီခြေသာသူတိမတင်ခြေသာကိုကငါဖျားမေခွန်တခုမင်းမဲ့ငါဖျားမင်းမဲ့ဒီမေခွန်ကိုတင်ခြေသာဘယ်လိုထင်မြင်ယူဆသလဲရူပံယုတ်တရားဒီနိစ္စံဝါနိစ္စလေလောအနိစ္စံဝါအနိစ္စလေလောဤတိဤသို့မေရောမူသည်ရှိသောဗန္တိမြတ်စွာဘုရားအနိစ္စံအနိစ္စဖြစ်ရောအမှန်ပါဗျာဣတိဤသို့ဆရောက်ထားလိုက်လေပြီခြေသာသူတိမယုတ်တရားဒီနိစ္စလားအနိစ္စလားလို့ဒီလိုဘုရားရှင်ကမေးမေးလိုက်တဲ့အချိန်ကမှအရှင်သူတိမကအနိစ္စပါဗျာလို့ပြန်ပြီးဖြေနော်မှန်ပါဗျာယံပဏာနိစ္စဒုက္ခဝါဒံဒုက္ခဝါဒီဒုက္ခဗန္တိယံအချင်းယုတ်တရားဒီအနိစ္စအနိစ္စတရားဓာတိတန်ထောအနိစ္စဖြစ်တဲ့ယုတ်တရားဒီဒုက္ခဝါဒုက္ခလေလောဒုက္ခဝါဒုက္ခလေလောဣတိဤသို့မေရောမူသည်ရှိသောဗန္တိအရှင်ဖျားဒုက္ခံဒုက္ခဖြစ်ရောအမှန်ပါဖျားဣတိဤသို့ဆရောက်ထားလိုက်လေပြီအကျဉ်ယုတ်တရားဒီအနိစ္စမှန်တယ်ထောအနိစ္စဖြစ်နေတဲ့ယုတ်တရားဒီဒုက္ခလားဒုက္ခလားလို့မေးတယ်ဒုက္ခပါဗျာဆိုပြီးပြန်ဖြေတယ်ဒီတော့အနိစ္စဆိုတာကဖြစ်ပြီးရင်ပြတ်သွားတဲ့သဘောဖြစ်ပြီးပြတ်တယ်ဆိုတာကဘလောက်ကြာကြာဖြစ်ပြီးမှဘလောက်ကြာကြာပြတ်သွားတယ်လဲဒီပိုင်းလေးကိုဒီလောကမောလမြိုင်သိပ္ပံဌာနကပေါ့လေဒကာကြီးတွေတရားလာဆွေးနွေးရင်းနဲ့သူတို့လည်းစက်ပြီးတော့ဒီအကြောင်းလေးတွေဆွေးနွေးကြနော်သူတို့သိပ္ပံပညာအနေနဲ့ယုတ်တရားလေးတွေကိုဓာတ်ခွဲကြည့်တဲ့အခါ
ယုံတရားလေးတွေရဲ့တက်တန်းဟာဘယ်လောက်ရှိတယ်လဲလို့ခံမမယ်ဆိုလို့ရှိရင်မှန်းကြည့်လို့ပဲပြောလို့ရတယ်အတိအကျတိုင်းချလို့မရနိုင်ဘူးတို့မှန်းကြည့်အရာခံမပြီးပြောရမယ်ဆိုလို့ရှိရင်တော့တစ္ဆက်ကံကိုအကျဉ်းကလေးပေါင်းများစွာပုံယူရမယ်လို့ပဲထင်တယ်အဲ့ဒါတော့အထင်မြင်တယ်တဲ့ဒီယုံတရားလေးတွေတို့ကတို့ခေအယူအဆအရာဒီယုတ်ကလကလေးတွေကိုတို့ကတို့ခေဓာခွဲကနေမှာထက်ဓာခွဲမယ်ဆိုလို့ရှိရင်တော့မြင်နိုင်တယ်လို့တို့ဆိုရပေါ့နော်အဲ့ဒါတော့မြင်နေတဲ့ဒီယုတ်ကလဒီဗုဒ္ဓအဘိဓမ္မာလာတဲ့ယုတ်ကလနဲ့တူတယ်မတူဘူးဆိုတာကတော့ဥစဉ်တို့အတိအကျမပြောနိုင်ဘူးနော်သို့တော့တောင်မြတ်မဟာကဏ္ဍရောဆရာတော်ဘုရားကတော့မတူဘူးလို့ပဲသတ်မှတ်ထားပါတယ်နော်ဘာဖြစ်လို့မတူရတယ်လို့မေးရင်တော့ဥစဉ်တို့ဒီယုတ်ကလကလေးတွေဒီဉာဏ်မျက်စိနဲ့သာထွန်းဖော်ပြီးသိမြင်နိုင်တယ်ပကတိပတာရမျက်စိသက်ခုပတာရပေါ့နော်ပတာရမျက်စိအကုန်အငြိမ့်နဲ့ထွန်းဖော်သိမြင်နိုင်တဲ့တရားမျိုးမဟုတ်ဘူးလို့တောင်မြတ်ဆရာတော်ကတော့အကြောင်းပြထားတယ်နော်ညီတို့ပဲဖြစ်ပါစေဒီခန္ဓာကိုယ်မှာရှိနေတဲ့ယုတ်တရားလေးတွေသို့မဟုတ်တက်ရှိတက်မဲ့မှာရှိနေတဲ့ယုတ်တရားလေးတွေကိုတို့ဓာတ်ခွဲကြည့်လိုက်ကြကံမှာဒီယုတ်တရားလေးတွေပေါ်ပြီးပြောက်သွားတာဒီပေါ်ပြီးပြောက်တဲ့အချိန်ခါလေးရဲ့ပေါ်ပြီးတဲ့ပြောက်သွားတဲ့အချိန်ခါလေးဟာဘလောက်ကြာတယ်ဆိုတာတိုင်းကြကြည့်မယ်ဆိုလို့အတက်ကံကိုအချိန်ကလေးပေါင်းများစွာပုံမှန်တဲ့အဖြစ်မျိုးရှိနေတယ်လို့တော့တို့လက်ခံတယ်နော်မှန်ပါဗျာဒီစကားလေးဦးစင်းပြောတာရည်ရွယ်ချက်ရှိပါတယ်နော်မှန်ပါဗျာတရားရှုနေတဲ့ပုဂ္ဂိုလ်တွေတစ်စက္ကန့်နဲ့တစ်စက္ကန့်လောက်ကြာမှထုတ်သွားတယ်ဆိုကြပါစို့နော်ဖြစ်ပျက်ကိုတစ်ချက်မြင်တယ်နိုင်ဝဲလောက်ကြမှာဖြစ်ပျက်ကိုတစ်ခါမြင်တယ်9မိနစ်10မိနစ်လောက်ကြမှာဖြစ်ပျက်ကိုတစ်ခါမြင်တယ်အဲ့ဒီဖြစ်ပျက်မျိုးသည်မြတ်စွာဘုရားဆိုလိုတဲ့အနိစ္စမဟုတ်သေးဘူးလို့နားလည်သိခြင်းလို့ဥစဉ်ပြောနေတာနော်မှန်ပါဗျာမြတ်စွာဘုရားဆိုလိုတဲ့အနိစ္စသဘောကဖြစ်ပြီးတာနဲ့ချက်ချင်းပြတ်တော့ယုတ်တရားတို့သည်မျက်စိတမိတ်တရားတစ်ပြည့်အတွင်းမှာအကျဉ်းကလေးပေါင်းများစွာယုတ်တခုပြောတာပါနော်ကလေးပေါင်းများစွာဖြစ်နေတဲ့တဲ့ခံမှန်းချက်ပဲဆိုလိုတာကတော့အခုနကတစ္ဆက်ကံကိုအကျဉ်းကလေးပေါင်းများစွာပုံမယ်ဆိုလို့ရှိရင်ဒီဘုံတော့တော့တက်တက်ရှိတယ်အဲ့ဒါလောက်ကလေးလင်းမြန်မြန်ဖြစ်ပြီးပြည့်နေတဲ့သဘောမျိုးကိုမြတ်စွာဘုရားဆိုလိုရင်းဖြစ်ပါတယ်အနိစ္စနော်မှန်ပါဗျာအဲ့ဒီလိုဖြစ်ပြီးပြည့်နေတဲ့တရားတွေဒီဆင်းရဲသလားချမ်းသာသလားလို့မေးလိုက်တဲ့အချိန်ခါမှာဒုက္ခဆင်းရဲတဲ့တရားဖြစ်ပါတယ်ဆိုပြီးပြန်အဖြေပေးတယ်နော်မှန်ပါဗျာဘယ်လိုဆင်းရဲတာလဲလို့မေးရင်တော့ဖြစ်ပြီးပြည့်နေတဲ့တရားဖြစ်ချင်းပြည့်ချင်းပြည့်အမြဲအနှိမ့်ဆက်ခံရတဲ့သဘောကိုဒီမှာဆလိုရင်းဖြစ်တယ်ဖြစ်ချင်းပြည့်ချင်းပြည့်အမြဲအနှိမ့်ဆက်ခံရတယ်ဆိုတော့မွေးလာပြီတဲ့တင်မွေးလာပြီတဲ့တင်မွေးလာပြီတဲ့တင်ဆိုတော့ကြာရင်ဘယ်လိုဖြစ်လာလဲမိဘတွေသိတယ်ဩအသက်တည်းလားဒုက္ခပေးနေတာပဲလို့သဘောပေါက်မသွားဘူးလားသဘောပေါက်ပါအဲ့ဒီပုံစံလိုပဲပေါ်လာပြီတဲ့ချက်ချင်းပြောင်းနေတဲ့တရားတွေကိုဒါကချမ်းသာအစဉ်ကြီးပါပဲလို့လှမ်းပြီးစွဲ့ယူမယ်ဆိုရင်ယူတဲ့ပုဂ္ဂိုလ်ဒီမိုင်မဲရမကြဘူးလားကြားနော်တကယ်တဆင်းရဲအစ်စ်မှန်ပဲဖြစ်ချင်းပြချင်းဒဏ်ပြက်ပြအမြင်အနှိမ့်ချက်ခံရတဲ့မျက်စိတမိတ်လျှက်တစ်ပြက်လောက်တော့မှမတီးတဲ့တရားတွေဖြစ်ပါတယ်နော်မှန်ပါဗျာကဲဆက်ပြီးမြတ်စွာဘုရားမေးတယ်ယံပနာအနိစ္စဒုက္ခဝတ္တံဒုက္ခဝတိဒုက္ခပန္တိယံပနာအနိစ္စဒုက္ခဝိပရိနာမဓမ္မကံလန္တုတံသမနုပတိတောဧတံမမဧသောဟောမတမိဧသောမေအတ္တတိနောဟိတံဗန္တိသူဒီမှာခြေသတ်သူဒီမှာယံအချင်းယုံတရားဒီအနိစ္စအနိစ္စတရားသာဒီဒုက္ခံဒုက္ခတရားသာဒီဝိပရိနာမဓမ္မဖောက်ပြန်ပြည့်စည်တတ်တဲ့ဝိပရိနာမသဘောတရားသာဒီဖောက်ပြန်ပြည့်စည်တတ်တဲ့ဝိပရိနာမတရားဖြစ်ပြီးတာနဲ့ဖြီးလို့ခေါ်တဲ့ဒီနဲ့သဘောဘင်လို့ခေါ်တဲ့ပြည့်တဲ့သဘောဥပ္ပလို့ခေါ်တဲ့ဖြစ်ချင်းသဘောလေးကနေပြီးတော့ထီလို့ခေါ်တဲ့အဲဒီချင်းလို့ခေါ်တဲ့ထီလို့ခေါ်တဲ့ဒီချင်းသဘောဘင်လို့ခေါ်တဲ့ပြည့်ချင်းသဘောဘက်ကိုပြောင်းရွှေ့သွားတာကိုဝိပရိနာမဓမ္မလို့ခေါ်ပါတယ်နော်ဖြစ်ရင်ဖြစ်တဲ့ပုံစံအတိုင်းမတည်နေဘူးဖြစ်ပြီးတဲ့ချက်ချင်းထီပြောင်းတဲ့ထီရနေချက်ချင်းဘင်ဆိုတဲ့ပြည့်ချင်းဘက်ကိုပြောင်းသွားတယ်အဲ့ဒီလိုပြောင်းရွှေ့နေတဲ့သဘောကိုဖောက်ပြန်ပြည့်စည်တယ်ဝိပရိနာမဓမ္မလို့ဒီမှာတောင်းထားတယ်နော်မှန်ပါဗျာယံအကျဉ်းယုတ်တရားဒီအနိစ္စအနိစ္စတရားသာဒီဒုက္ခဒုက္ခတရားသာဒီဝိပရိနာမဓမ္မဖောက်ပြန်ပြည့်စည်တတ်တဲ့ဝိပရိနာမသဘောတရားသာဒီတန်ထောအနိစ္စဒုက္ခဝိပရိနာမဓမ္မဖြစ်ဝင်နေတဲ့ယုတ်တရားကိုဧတံဤယုတ်တရားဒီကမမငါရဲ့ယုတ်တရားဒီဧတံဤယုတ်တရားဒီကမမငါရဲ့ငါဤယုတ်တရားဒီဧသောဤယုတ်တရားဒီကဟမတမိငါဒီဧသောဤယုတ်တရားဒီကမေငါဤအတ္တတိအတ္တတိဟုသမနုပါတိတုံဆွဲလန်းထင်မြင်ရှုစဉ်မြင်ငါကန္နန္တုတင့်တင့်လျှောက်ပပါမည်လောဣတိဤသို့မေတော်မူသည်ရှိသောဗန္တိအရှင်ဖျားဧတံဤကဲ့သို့ဆွဲလန်းထင်မြင်ရှုစဉ်မြင်ခြင်းကနောဟိမသိမဖျားဣတိဤသို့လျှောက်ထားလိုက်လေပြီရှင်သာတုတိမှာအနိစ္စဒုက္ခအနတ္တဝိပရိနာမဓမ္မဖြစ်နေတဲ့ဒီယုံတရားကိုဒီယုံတရားကငါပဲဒီယုံတရားကငါဟာပဲ
ဒီယုတ်တရားကငါပဲဒီယုတ်တရားကငါရဲ့အတ္တပဲလို့ဒီလိုစွန့်လန်းဖြစ်ဖြစ်ရှုသင်ခြင်းကိုသင်တယ်ပါမလားဆိုပြီးမြတ်စွာဘုရားဒီမေးခွန်းမေးနော်အဲဒီလိုမေးလိုက်တဲ့အချိန်ခါမှာလည်းအရှင်သူတိမကဘယ်လိုပြန်ဖြစ်ပြီးလျှောက်ထားလဲနောယေတံဖန်ဒီဒီလိုစွန့်လန်းဖြစ်ဖြစ်ရှုသင်ခြင်းချင်းဒီမသိမှာဘူးမြတ်စွာဘုရားဆိုပြီးအဖြေပေးဒီအမေးအဖြေစကားလေးကိုကြည့်မယ်ဆိုရင်အရှင်သူတိမဒီယုတ်တရားတွေရဲ့အနိစ္စဒုက္ခဝိပရိနာမဓမ္မသို့မဟုတ်အနတ္တသဘောတွေကိုသိနေပြီလို့မယူဆနိုင်ဘူးလားယူဆနိုင်ပါတယ်။ဘာဖြစ်လို့လဲဆိုတော့ဒီသေတနာဆုံးရင်သူကယဟန္တာဖြစ်တော့နော်မှန်ပါပါဒီတရားဆုံးတဲ့နေ့ယဟန္တာဖြစ်တော့မှာဆိုတော့ဒါဖြင့်သူဟာယုတ်ကိုလည်းသိပြီယုတ်တရားကြီးရဲ့အနိစ္စဒုက္ခအနတ္တသဘောတွေလည်းသိနေပြီလို့ဒါခံမှန်းလို့တော့ရပြီနော်မှန်ပါပါဟောနေတဲ့ပုဂ္ဂိုလ်ကလည်းသမ္မာသမ္ဗုဒ္ဓဘုရားရှင်နားနေတဲ့ပုဂ္ဂိုလ်ကလည်းတရားဆုံးတဲ့နေ့ယန္တာဖြစ်မဲ့ပုဂ္ဂိုလ်ဆိုတော့တကယ့်သူတော်ကောင်းအစီအစဉ်ဖြစ်ကြပါတယ်နော်မှန်ပါဘူးသူတော်ကောင်းအချင်းချင်းတရားဆွေးနွေးနေတဲ့ပွဲမှာတဦးနဲ့တဦးဟူသားတွေပြောနေကြမယ်ဆိုလို့ရှိရင်တော့ပုံစံမှန်ပါအောင်မလားမှန်ပါဘူးမှန်ပါဘူးဟုတ်တယ်မလားဒါမဟုတ်မတရားဆွဆွဲတဲ့အဖြစ်ပဲတာဖြစ်နော်မှန်ပါဘူးမတိဘဲနဲ့လည်းပြန်ပြီးတော့ပုဂ္ဂိုလ်ကအဖြစ်ပြေခဲ့မယ်ဆိုလို့ရှိရင်ဟိုကတပ်ပြင်းညွတ်တဲ့ညံဆွေးတဲ့ပေရန်နဲ့လှန်တိုင်းလိုက်လို့ရှိရင်လလွယ်လေးနဲ့မသိနိုင်ဘူးလားသိနိုင်ပါတယ်ဒါကြောင့်ဝိပဿနာဆိုတာကဘာတွေကိုရှုနေရမယ်ဆိုတာလေးပုံစံမှန်သဘောပေါက်ဖို့အရေးကြီးတယ်နော်ကဲယုတ်တရားကိုအဲ့ဒီလိုမေးတယ်လို့ဝေဒနာဆိုတဲ့ခံစားမှုပညာဆိုတဲ့ဖန်တာမှုသင်္ခါရလို့ခေါ်တဲ့စိတ္တိတ်နော်တရားစုဝိညာဉ်ခေါ်တဲ့အတ္တိစိတ်ဝိညာဉ်နဲ့ခန္ဓာတွေလဲခန္ဓာ၅ပါးလို့ပုံစံတူပဲမြတ်စွာဘုရားမေးလိုက်တဲ့အချိန်ခါမှာလဲအရှင်သူတိမဒီပုံစံတူပဲဖြစ်အဲ့ဒီလိုပုံစံတူမေးပြီးပုံစံတူဖြစ်တဲ့ပုံစံတွေကိုကြည့်လိုက်မယ်ဆိုလို့ရှိရင်ယုတ်တရားကရူပခန္ဓာနော်ဝေဒနာရဲ့တင်ညာရဲ့သင်္ခါရရဲ့ကစိတ္တိတ်52လုံးကုံသွားတယ်နော်မှန်ပါဗျာဝိညာဉ်နဲ့ခန္ဓာကအတိစိတ်အလုံးကုံသွားတယ်ဝေဒနာတင်ညာသင်္ခါရဝိညာဉ်ကနံတရားရူပခန္ဓာကယုတ်တရားပေါင်းလိုက်တဲ့အခါကျတော့ခန္ဓာ၅ပါးသည်ယုတ်နဲ့နံအလုံးကုံသွားတယ်နော်မှန်ပါဗျာယုတ်တရားနံတရားအလုံးကိုအရှင်သူတိမတိသိသလားမသိဘူးလားသိပါသိတယ်ဆိုယုတ်တရားနံတရားတို့ရဲ့အနိစ္စဒုက္ခအနတ္တသဘောတွေကိုသိသလားမသိဘူးလားသိတယ်သိနေပြီနော်ဒီတော့ဒီညမှာအနတ္တဆိုတဲ့အဓိပ္ပာယ်လေးကမြတ်စွာဘုရားဆိုလိုတာနဲ့အရှင်သူတိမတို့သိနေတဲ့အနတ္တသဘောလေးကိုဥစဉ်ထပ်ပြီးနည်းနည်းပြောပါနော်ဒီယုတ်တရားလေးတွေကိုလှမ်းပြီးကြည့်လိုက်တဲ့အချိန်ခါမှာပထမကလတ်ကိုမြင်ရမှာဖြစ်တယ်အဲ့ဒီကလတ်ကလေးတွေကိုတက်ခွဲထိုင်ပြီးဆိုလို့ရှိရင်တော့တချို့ယုတ်ကလတ်တွေက6ခုတချို့ယုတ်ကလတ်တွေက8ခုစသည်ဖြင့်ရှိတယ်သဘောတရားတက်တက်သွားဆိုင်အဲ့ဒီသဘောတရားလေးတွေပေါင်းစုလိုက်မှသာယုတ်ကလတ်ကလေးတွေဖြစ်လာတာသဘောတရားလေးတွေကိုဖယ်ရှားလိုက်မယ်ဆိုရင်ဒီယုတ်ကလလည်းမရှိတော့ဘူး။အဲ့ဒီသဘောတရားလေးတွေပေါင်းစုထားတဲ့ဒီယုတ်ကလအမှုန်နေတဲ့မှာသဘောတရားတက်တက်ကလေးတွေသာရှိနေတော့ဒီသဘောတရားလေးတွေကဘယ်လိုဖြစ်နေသလဲ။ပေါ်ပြီးတာနဲ့ချက်ချင်းပြောက်။ချက်ချင်းကတည်းကဘလောက်ကြာတယ်လို့မင်းရင်ခုနကတက်တက်ကကိုအကျင်ကလေးပေါင်းများစွာပုံဝမ်းမဲ့အဓိပ္ပာယ်မျိုးဖြစ်တယ်နော်။အဲ့ဒီလောက်လင်းလင်းမြန်မြန်ပြည့်ပြီးပြတ်သွားတဲ့တရားတွေထဲမှာအကျင်အခဲအခိုင်အမာအနှစ်သာရအနေနဲ့တည်နေတဲ့အတ္တဆိုတာရှိပါသလားလို့ဘုရားကနေတယ်။မိစ္ဆာတိတိအယူရှိတဲ့ပုဂ္ဂိုလ်တွေကအတ္တလေးထံမသိမပြောက်ဖက်အကျေခဲအမျက်တီးနေတယ်လို့ဒီလိုသတ်မှတ်ချက်သူတို့ကရှိကြတယ်။ကိုမြတ်စွာဘုရားနဲ့အရှင်သူတိမတို့ဆိုလိုတဲ့အနတ္တကအဲ့ဒီယုတ်တရားတွေထဲမှာအလားတူပဲနံတရားတွေထဲမှာရောအကျေခဲအခိုင်အမာအနှစ်သာရအနေနဲ့မပြတ်မစည်းပဲတီးနေတဲ့အတ္တဆိုတာရှားခွေးလည်းတွေ့လားမတွေ့ဘူး။အဲ့ဒီအနတ္တကိုပြောလို့ရင်ဖြစ်တယ်နော်။ကဲအလုံးခန္ဓာ၅ပါးလည်းမေးပြီးရောမြတ်စွာဘုရားကအမေးကြီးလည်းလုပ်ပြီးရောမြတ်စွာဘုရားဝိပဿနာရှုခွက်ကိုယုံလုံးဖို့ပြီဘယ်လိုယုံလုံးဖို့လဲသတ္တမတိဟာသူတိမာယကိစီရူပံအတိဒါနာကတာပိစုံပါဏအိဇတံဝဘိဒံဝဩလာရိကံဝဒုက္ခမံဝါအိဇတံဝဘိဒံဝဩလာရိကံဝဒုက္ခမံဝါဟိနာဝပဏိတံဝယန္တုရေတန္တိကေဝါသဗ္ဗံရူပံနေဓမ္မမနေသောဟမတမိနမေသောအတ္တတိဧဝမေတံယထာဘူတံတမပညာယတတပံသူဒီမှာခြေတာသူဒီမှာတသမာထို့ကြောင့်ဤရဤလောက၌အတိဒါနာကတပိစုပ္ပန္နံအတိအနာကပိစုပ္ပန်ဖြစ်သောယံကိစီရူပံအလုံးစုံသောယုတ်တရားဒီ၎င်းဣဇာတဝါဣဇာတမုန်ဤဖြစ်သောဗိဒ္ဓံဝဗိဒ္ဓမုန်ဤဖြစ်သောယံကိစီရူပံအလုံးစုံသောယုတ်တရားဒီ၎င်းဩလာရိကံဝယုတ်ရင်ချန္တနိမုန်ဤဖြစ်သောဒုက္ခမံဝသိမ့်မေနုညတိမုန်ဤဖြစ်သောယံကိစီရူပံအလုံးစုံသောယုတ်တရားဒီ၎င်းဤနာဝယုံညာတိမူလီဖြစ်သောပဏိတံဝါမုံမြတိမူလီဖြစ်သောယံကိစီရူပံအလုံးစုံသောယုတ်တရားဒီ၎င်းယေတုရေဝအကျင့်အသိဉာဏ်နှင့်ဝေဒီမူလီဖြစ်သောယေတံတိကေဝအကျင့်အသိဉာဏ်နှင့်နိဒီမူလီဖြစ်သောယံကိစီရူပံအလုံးစုံသောယုတ်တရားဒီ၎င်းအတ္တိရှိရည်ဤဧတံတပံဤအလုံးစုံသောယုတ်တရားကို
ဣဒံဤယုတ်တရားဒီကနမမငါဤဥစ္စာမဟုတ်ဣဒောဤယုတ်တရားဒီကနအာမသမိငါမဟုတ်ဣဒောဤယုတ်တရားဒီကမေငါဤနာအတ္တဒီအတ္တမဟုတ်ဟု၍ဧဝံဤသောသမ္မပညာယယုတ်ခဲ့နံကဖြုတ်ခွဲဖောက်ထွင်းဝိပဿနာဉာဏ်အလင်းတက်ဖြင့်ဓာတဗံရှုအပ်၏ရှင်သာတုတိမှာဒါကြောင့်ဒီလောကမှာအတိတ်အနာဂတ်ပစ္စုပန်ဖြစ်တဲ့ယုတ်တရားအလုံးဣဇဒမိမိအတ္တဣဇဒတန်တား၌ရှိတဲ့ယုတ်တရားအလုံးအပြင်ပဗိဒ္ဓတန်တားမှာရှိနေတဲ့ယုတ်တရားအလုံးဘောလာရိကယုံရင်ကြံတန်းတဲ့ယုတ်တရားအလုံးဒုက္ခမသိမ့်မွေနုညံ့တဲ့ယုတ်တရားအလုံးဟိနအကုသိုလ်ဤအကျိုးတရားဖြစ်နေတဲ့ယုံညံ့တဲ့ယုတ်တရားအလုံးပဏိတကုသိုလ်ရဲ့အကျိုးတရားဖြစ်နေတဲ့မွန်မြတ်တဲ့ယုတ်တရားအလုံးဒုရအတိညာနဲ့ဝေးနေတဲ့ဒုက္ခမှဖြစ်တဲ့ယုတ်တရားအလုံးတန်တိကအတိညာနဲ့နေတဲ့ရှုတဲ့ယောဂီပုဂ္ဂိုလ်ရဲ့အတိညာနဲ့နေကနေတဲ့ရှုလို့လွယ်ကူတဲ့ဩလာရိကယုတ်တရားအလုံးနဲ့ပေါင်းလိုက်တော့ဘယ်နှချက်လဲ17ချက်နော်အတိတ်အနာဂတ်ပစ္စုပန်ဣဇဒဗိဒ္ဓဟိနပဏိတဩလာရိကဒုက္ခမှဒုရတန်တိကဆိုပြီးနော်ဘယ်နှချက်ရှိလဲ17ချက်အဲ့ဒီ17မျိုးသောအချင်းအားဖြင့်ဒီနေတဲ့ဒီယုံတရားတွေကိုတလုံးတလေရှိပါမလားဘယ်လောက်ရှိပါမလဲလို့မေးရင်သဗ္ဗံရူပံအကုန်လုံးရှိပါလို့ပြောဟောနော်မှန်ပါဗျာဒါဖြင့်တလုံးတလေရှိရင်ကိစ္စပြီးပါတယ်ဆိုတဲ့စကားဒီခုဘုရားဟောဒေသနာနဲ့ညီမလားညီပါဘူးဗျာနော်အကုန်လုံးရှိတော့ဘယ်လိုရှိပါမလဲလို့မေးရင်နေဓမ္မမငါဟံဖို့ဘူးလို့ရှိနေသောဟမတမိငါမဟုတ်ဘူးလို့ရှိနမေသောအတ္တငါရဲ့အတ္တမဟုတ်ဘူးလို့ယူပါဒီလိုပြန်ညွှန်ကြားတယ်ဒီညွှန်ကြားချက်ကိုအထက်ကရာများကအထူးသဖြင့်ဥစ္စေနသာနတုတ်တန်အထက်ကရာကတော့ညှိပြောမယ်ဆိုရင်ပေါ့လေနေဓမ္မမှနေသောဟာမတမေနမေသောအတ္တတိသမ္မုပ္ပတမိတိအနိစ္စံဒုက္ခအနတ္တတိသမ္မုပ္ပတမိတိအထောဒီလိုဖွင့်ထားပါနော်အနိစ္စလို့မြင်တယ်ဒုက္ခလို့မြင်တယ်အနတ္တလို့မြင်တယ်အနိစ္စလို့ယူပါဒုက္ခလို့ယူပါအနတ္တလို့ယူပါဆိုတဲ့သဘောတူပါတယ်ဘာဖြစ်လို့တူတယ်လို့မေးရင်ငါဟာလို့ဆွဲနေတာကတဏှာဆွဲဖြစ်တယ်အဲ့ဒီတဏှာဆွဲဒီဘယ်ခါမှပြုတ်တယ်လို့မရင်ဒုက္ခလက္ခဏာမြင်မှပြုတ်တယ်ငါလို့ဆွဲနေတဲ့အဆွဲကမာနဆွဲအဲ့ဒီမာနဆွဲဒီဘယ်ခါမှပြုတ်တယ်လို့မြင်ရင်အနိစ္စလက္ခဏာမြင်တဲ့အခါပြုတ်တယ်နော်မှန်ပါဘူးငါရဲ့အတ္တပဲလို့ဆွဲနေတဲ့အဆွဲကအတ္တဆွဲဒိဋ္ဌိဆွဲအဲ့ဒီအတ္တဒိဋ္ဌိဆွဲဒီဘယ်ခါမှပြုတ်တယ်လို့မြင်ရင်အနတ္တလက္ခဏာမြင်တဲ့အချိန်ခါမှပြုတ်တယ်နော်မှန်ပါဗျာဒါကြောင့်ဦးဇင်းတို့အနိစ္စလို့ယူပါဒုက္ခလို့ယူပါအနတ္တလို့ယူပါဆိုတာနဲ့ငါဟံမဟုတ်ဘူးငါမဟုတ်ဘူးငါရဲ့အတ္တမဟုတ်ဘူးလို့ယူပါဆိုတာဒီအတူတူပဲကြားပါတယ်ဒီတော့အနိစ္စဒုက္ခအနတ္တလို့ယူရမယ်ယုတ်တရားစီအကုန်လုံးဆိုရင်အဲ့ဒီယုတ်တရားတွေကဘာတွေလဲဘုဒ္ဓမှာအဘိဓမ္မာသင်္ဍန်းကြီးတော်တော်လေးကျေကျေပြန့်ပြန့်ဖွင့်ထားတယ်လို့သိရတော့ဦးဇင်းလည်းဝမ်းသာနေပါတယ်နော်ဒါကကြံမြင့်တို့လည်းအဘိဓမ္မာသင်္ဍန်းကြီးတက်ထားတယ်ဆိုတော့ဒီလောက်ဆိုနားလည်နေပြီဟုတ်လားဩလာရိကဆိုတဲ့ယုတ်တရားဒုက္ခမဆိုတဲ့ယုတ်တရားနှစ်ခုပေါင်းလိုက်ရင်ယုတ်28ပါးကုန်သွားပါတယ်နော်အဲ့ဒါလေးဥစဉ်ဒီနေ့တည်ပြီးသားပုဂ္ဂိုလ်တွေအတွက်လဲခိုင်မြဲတော့အောင်မတည်သေးတဲ့ပုဂ္ဂိုလ်တွေလည်းနည်းနည်းကြားဖို့တော့ဥစဉ်နည်းနည်းလေးပြောပြမယ်ဩလာရိကဆိုတဲ့ယုတ်တရားတွေကတော့ဥစဉ်တို့ရှုတဲ့ယောဂီရဲ့အသိဉာဏ်မှာထင်ရှားလွယ်တဲ့ယုတ်တရားတွေကျန်းတန်းတဲ့ယုတ်တရားတွေလို့ဆိုလိုပါတယ်အဲ့ဒီယုတ်တရားတွေကဘာတွေလဲလို့မေးရင်ပထဝီဓာတ်ကဲဒေဇောဓာတ်ကဲဝါယောဓာတ်ကဲဒီဓာတ်ကြီးက၃ပါးနော်အဲ့ဒီဓာတ်ကြီး၃ပါးကိုအာယုံ၆ပါးဘက်ကပြောရင်တော့ဖုဒ္ဓဘာယုံထဲမှာထည့်ထားပါတယ်နော်။ဒီတော့ဖုဒ္ဓဘာယုံအပိုင်းမှာထပ်ပြီးဥစဉ်ပြောမယ်။အကြည်ဓာတ်၅ခုရှိပါတယ်။စက္ခုပတာဓာတ်၊မျက်စိအကြည်၊သောတာပတာဓာတ်၊နာအကြည်၊ခန္ဓာပတာဓာတ်၊နှာခေါင်းအကြည်၊ဇိဝပတာဓာတ်၊လျှာအကြည်၊ကာယပတာဓာတ်၊ကိုယ်အကြည်ဆိုပြီးအကြည်ယုတ်ဘယ်နှခုရှိလဲ ?၅ ခု။အကြည်ယုံ၅ခုမှာအာယုံယုတ်က9ခုရှိတယ်။အဲ့ဒီအာယုံယုတ်ကရူပလို့ခေါ်တဲ့အခြင်းယူပါယုံတတ္တလို့ခေါ်တဲ့အတန်တတ္တယုံခန္ဓာလို့ခေါ်တဲ့အနခန္ဓာယုံရတ္တလို့ခေါ်တဲ့အယတာရတ္တယုံဖုဒ္ဓဘာလို့ခေါ်တဲ့ခုနကပထဝီဒေဇောဝါယောအတွေ့အထိဖုဒ္ဓဘာယုံနော်ဖုဒ္ဓဘာယုံကပထဝီဒေဇောဝါယော၃ခုအခြင်းအတန်အနက၄ခုနော်အခြင်းအတန်အနအယတာက၄ခုပေါင်းလိုက်တော့အာယုံယုတ်က9ခုအဲ့ဒီအကြည်ဓာတ်၅ခုနဲ့အာယုံယုတ်9ခုဒီရှုတဲ့ယောဂီဉာဏ်မှာထင်လွယ်မြင်လဲတဲ့အတွက်သူတို့ကိုဩလာရိကယုတ်တယ်လို့ခေါ်ပါတယ်နော်မှန်ပါဗျာယုတ်28ပါးမှာ12ခုနှုတ်လိုက်ကျန်တဲ့ယုတ်ကဘယ်လောက်ရှိမလဲ16ပါးနော်အဲ့ဒီ16ပါးဒီဒုက္ခမယုတ်လို့ခေါ်တယ်အဲ့ဒီ16ပါးကဘာတွေလဲလို့မေးရင်ဦးဇင်းတို့အဋ္ဌိဘာဝယုတ်
မိမလို့သိလောက်တဲ့အမှန်အတားဗုဒ္ဓဘာဝယုတ်ယောက်ျားလို့သိလောက်တဲ့အမှန်အတားဇီဝိတာကမ္မဇယုတ်တွေကိုစောင့်ရှောက်ပြီးနေတဲ့သက်ဆောင်ဓာတ်ကလေးဟရိယဝုထုမနောတမနောဝိညာဏတော်လို့ခေါ်တဲ့အတိစိတ်တို့ရဲ့မိယာဟရိယဝုထုယုတ်ဩဇာစားလိုက်တဲ့အစာအာဟာရတွေထဲမှာရှိနေတဲ့အစီအစေဩဇာကမ္မဇယုတ်စိတ္တဇယုတ်ဥဒ္ဒဇယုတ်တွေထဲမှာပါနေတဲ့အစီအစေဩဇာအဲ့ဒီယုတ်တရားကဘယ်နှခုရှိသွားလဲဘာဝယုတ်ကနှစ်ခုဇီဝိတရဲ့ဟရိယရဲ့ဩဇာရဲ့ပေါင်းလိုက်တော့ယုတ်ဘယ်နှခုလဲခုနှစ်ခုနော်ဘာဝယုတ်ကနှစ်ခုဟရိယဝုထုရဲ့ဇီဝိတရဲ့ဩဇာရဲ့၅ခုနော်အဲ့ဒီ၅ခုအဲ့ဒီ၅ခုနဲ့ခုနကဩလာရိကယုတ်က၁၂ခုနဲ့ပေါင်းလိုက်လို့ရှိရင်ဘယ်လောက်ရှိမလဲ၁၈ခုနောက်ဒုက္ခမယုတ်တခုကဘာလဲဆိုတော့အဘောဓပဲနော်ဓာတ်ကြီးလေးပါတဲ့ကအဘောဓအဘောဓဆိုတာကယုတ်စီးတဲ့သဘောဖွင့်စီးတဲ့သဘောနော်ပေါင်းလိုက်မယ်ဆိုလို့ချင်းအဘောဓတခုနဲ့ဆိုတော့6ခုခုနကဩလာရိကယုတ်က12ခုရဲ့အခုယုတ်6ခုရဲ့ပေါင်းလိုက်ရင်အားလုံးယုတ်18ခုနော်အဲ့ဒီ18ခုကတော့ယုတ်အစ်စ်ပဲအဲ့ဒီယုတ်အစ်စ်များဒီအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တင်ပြီးဝိပဿနာရှုကောင်းတဲ့ယုတ်တွေဖြစ်ပါတယ်နော်နောက်ယုတ်အတုက10ခုရှိတယ်အဲ့ဒီယုတ်အတု10ခုကဘာလဲဆိုရင်နံပါတ်1အာဃာတအာဃာတဆိုတာဘာကိုအာဃာတလို့ခေါ်လဲလို့မေးရင်အာဃာတဓာတုပရိစ္ဆေဒလက္ခဏာအာဃာတဓာတုအာဃာတဓာတိပရိစ္ဆေဒလက္ခဏာယုတ်ကလတုတ်ကိုပိုင်းခြားခြင်းသဘောလက္ခဏာရှိတယ်ဒါဘုန်းကြီးတို့စာပြေနေကသတ်မှတ်ချက်နော်အာဃာတအာဃာတဆိုတာဘာကိုအာဃာတလဲလို့ခေါ်ရင်အပေါအကျဆိုတာတော့မှန်တယ်လွယ်လွယ်ပဲပြောတဲ့စကားဘယ်အပေါအကျလဲလို့မေးရင်ယုတ်ကလတုတ်ဤအပေါအကျယုတ်ကလတ်တို့ရဲ့အပေါအကျလို့ပြောလိုက်လို့ရှိရင်ဒီကကြီးတွေနည်းနည်းလေးနားလည်လည်အောင်ဥပမာလေးနဲ့ဦးစင်းပြောမယ်။မှန်ပါဗျာ။ပဆိုးရဲ့အပေါကိုမြင်အောင်ကြည့်ပါဆိုရင်ပဆိုးကိုမမြင်ဘူးလား။မြင်ပါရဲ့။ပဆိုးလည်းတော့မြင်တာပဲ။ပဆိုးရဲ့အပေါလည်းမမြင်ဘူးလား။မြင်တာပဲ။အဲ့ဒီပုံစံလိုပဲယုတ်ကလတ်တို့ရဲ့အပေါအကျလေးကိုမြင်အောင်ကြည့်ပါဆိုတာကဦးစင်းတို့ဟိုးမဟာယောင်လောဝါဒတုံးမှာရှင်ရဟုကကိုမြတ်စွာဘုရားကမ္မထမ်းပေးတဲ့အခါမှာအာဃာတဓာတ်တစ်လုံးမြင်အောင်ရှုဖို့ဘုရားညွှန်ကြားထားတာအတိအကျရှိပါတယ်နော်။မှန်ပါယုတ်တရားဘက်မှာပထဝီဓာတ်အာဘောဓာတ်ဒေဇောဓာတ်ဝါယောဓာတ်ဓာတ်ကြီးလေးပါးကိုဓကမထံအကျဉ်းနည်းဖြင့်ရှုဖို့ဘုရားရှင်ညွှန်ကြားထားတယ်။ညွှန်ကြားပြီးတဲ့အခါမှာဥပဒါယုတ်ဒီတဲ့ကအာဃာတဓာတ်တစ်လုံးကိုမြင်အောင်သင်္ချေသကြည့်ပါဆိုပြီးမြတ်စွာဘုရားအရှုခိုင်းတယ်။အဲ့ဒီအရှုခိုင်းတဲ့အချက်ကိုကြည့်ပြီးတော့အထက်ကရာဆရာကဥပဒါယုတ်ဒီတဲ့ကအာဃာတဓာတ်တစ်လုံးကိုရှုပါလို့ပြောရင်ကျန်နေတဲ့ဥပဒါယုတ်24ပါးလုံးကိုလည်းရှုပါလို့ဆိုလိုတဲ့အကြောင်းအထက်ကရာကလည်းရှင်းထားတယ်။ဘာဖြစ်လို့လဲလို့မေးရင်အာဃာတဓာတ်ကိုမြင်ပြီဆိုလို့ရှိရင်တော့ယုတ်ကလတ်တည်းမြင်ပြီယုတ်ကလတ်တည်းမြင်လို့ရှိရင်ယုတ်ကလတ်တိုင်းယုတ်ကလတ်တိုင်းမှာဓာလေးပါတစ်ခါပြန်ရှုရမှာဖြစ်တယ်နော်အဲ့ဒီယုတ်ကလတ်တိုင်းမှာဓာလေးပါတစ်ခါပြန်ရှုပြီဆိုလို့ရှိရင်ဘာဖြစ်တော့မလဲကျန်တဲ့ဓာလေးပါကိုမှီနေတဲ့ကျန်တဲ့အစိမ့်နာရတော့ဩဇာလေးတစ်ခါရှုမယ်ဆိုလွယ်လွယ်လေးပဲရှိတော့တယ်နော်မှန်ပါဗျာဒါကြောင့်ဓာလေးပါဆိုတဲ့ဘူတယုတ်ကိုသာစနစ်တကျသိပါစေဘူတယုတ်၄ပါးဓာလေးပါးဆိုတဲ့ဘူတယုတ်ကိုမှီနေတဲ့ဥပါဒာယုတ်တွေကတော့လွယ်လွယ်လေးနဲ့သိနိုင်တဲ့အတွက်အာဃာတတတလုံးကိုရှုပါဆိုရင်ဥပါဒာယုတ်အလုံးကိုရှုပါလို့ဆိုလိုကြောင်းအထက်ကရာကရှင်းထားခြင်းဖြစ်တယ်နော်မှန်ပါဗျာဒီတော့ဥစဉ်တော့အဲ့ဒီအာဃာတတယုတ်ကလတ်တို့ရဲ့အပိုင်းခြားဖြစ်တော့အဲ့ဒီယုတ်ကလတ်တွေကိုပိုင်းခြားထားတဲ့အာဃာတလေးကိုမြင်အောင်ရှုပါလို့ပြောရင်အာဃာတယုတ်ကလတ်တွေကိုပိုင်းခြားထားတဲ့အာဃာတလေးကိုမြင်အောင်ရှုပါလို့ဆိုရင်ယုတ်ကလကိုလည်းမြင်အောင်ရှုပါလို့ဆိုတာမဆိုရမရောက်ဘူးလားရောက်ပါဘူးအကျိုးတူပဲသဘောချင်းအကျိုးတူပဲနော်မှန်ပါဗျာဘာဖြစ်လို့ဥစဉ်ဒီတကားလေးလေးလေးနက်နက်ပြောနေရတယ်လဲဆိုတော့ခက်ကယုတ်ကလကလေးတွေကိုရှုတာနဲ့ပတ်သက်လို့လက်မခံနိုင်ကြလို့ပြောတာနော်မှန်ပါဗျာဒီယုတ်ကလကလေးတွေကိုဘယ်လိုမှရှုလို့မရနိုင်ဘူးဘယ်လိုမှဓာခွဲလို့မရနိုင်ဘူးဆိုပြီးဒီလိုပဲပြောတယ်ဥစဉ်ကတော့ရတဲ့ဘက်ကပဲတီးခံပြီးဟောပေးပါတယ်ပြောတဲ့ပုဂ္ဂိုလ်တွေလည်းဥစဉ်အပြစ်မဆိုလိုပါဘူးနော်မှန်ပါဗျာသာသနာပြုတာဥစဉ်တို့ကတော့စိတ်ရှိခြင်းနဲ့သာသနာပြုပါမှာဖြစ်တယ်စိတ်ရှိနိုင်လို့များစိတ်ရှိပါတယ်နော်မလီလိုပဲမယုံကြည်လို့လာပြီးတော့လေ့လာတဲ့ပုဂ္ဂိုလ်တွေဒီနေ့တော်တော်ခမ်းများများရှိကြပါတယ်နော်မှန်ပါဗျာဆရာတော်တစ်ပါးမကြခင်ကရောက်လာပါတယ်သူကသူနည်းသူဟာနဲ့သူရှုထားတယ်ကမ္မထာသူကမ္မထာနည်းနဲ့သူရှုထားတယ်ဒီယုတ်ကလကလေးတွေအကြည်တတ်တွေကိုသူမြင်နေတာတော်တော်ကြပြီဒါပြင်းနဲ့ဓမ္မခွဲတတ်ဘူးရှေ့ကိုခီးဆက်လို့မရဖြစ်တယ်ဥစဉ်ဟောတဲ့တရားဒီယုတ်ကလကလေးတွေဓာခွဲပုံကိုဥစဉ်ကခေါ်လိုက်တဲ့တရားတခုသူကျမ်းနာရတဲ့အတွက်စိတ်ဝင်စားလို့သူကိုယ်တိုင်လာပြီးလေ့လာတယ်နော်အဲ့လိုလေ့လာတဲ့အချိန်ကကြတော့မှသူကိုယ်တိုင်ယုတ်ကလကလေးတွေတက်ခွဲလို့ရကြောင်းနံကလကလေးတွေတက်ခွဲလို့ရကြောင်းဝန်ခံသွားတယ်နော်
ဥစဉ်ပြတဲ့ဤစနစ်ဒီဥစဉ်ကြည်ထွင်ထားတဲ့ဤစနစ်မဟုတ်ပါဘူးနော်။မှန်ပါဗျာ။ဘုရားဟောပါဠိတော်နဲ့အထက္ခရာတိကာတွေမှာလာရှိတဲ့ဤစနစ်သာဖြစ်ပါတယ်နော်။မှန်ပါဗျာ။ကဲရှိသေးတော့ဒီအကြောင်းကအာဂါတ္တဆိုတာကဘာလဲ။ယုတ်ကလတို့ဤအပေါက်အကြာဒါနံပါတ်1နော်။နောက်တစ်ခုကာယဝိညာဉ်ကိုအမှုအရာဝစီဝိညာဉ်နှုတ်အမှုအရာဒီကာယဝိညာဉ်ဝစီဝိညာဉ်ရှုမယ်ဆိုရင်ယုတ်ကလမမြင်ရင်ဘယ်လိုမှပုံစံမှန်သဘောမပေါက်ဘူးနော်။မှန်ပါဗျာ။ကိုယ်နေတာကာယဝိညာဉ်ဆန့်နေတာကာယဝိညာဉ်ဒါကတော့ပညာဉာဏ်ကပြောတဲ့စကားပါ ပရမတ္ထသစ္စာဉာဏ်ကပြောနေတဲ့စကားမဟုတ်ဘူးနော်။နောက်လဟုတာစိတ်ဥဒ္ဒုအဟာရကြောင့်ဖြစ်တဲ့ရုပ်တို့ဤပေါ်တဲ့သဘော။ဘယုတ်ကစိတ်ကြောင့်ဖြစ်တယ်ဘယုတ်တွေကဥဒ္ဒုကြောင့်ဖြစ်တယ်ဘယုတ်တွေကအဟာရကြောင့်ဖြစ်တယ်လို့မှပုံစံမှမတိသေးတဲ့ပုဂ္ဂိုလ်တယောက်ဒီလဟုတာရှုလို့ရမလား မရဘူး။ဘာဖြစ်လို့လဲလဟုတာဆိုတဲ့စကလုံးရဲ့အဓိပ္ပာယ်ကစိတ်ကြောင့်ဖြစ်တဲ့ရုပ်တို့ရဲ့ပေါ်တဲ့သဘောဝိတုကြောင့်ဖြစ်တဲ့ရုပ်တရေပေါ်တဲ့သဘောအဟာရကြောင့်ဖြစ်တဲ့ရုပ်တရေပေါ်နေတဲ့သဘောကိုသာဆိုလိုရင်းဖြစ်တယ်နော်မှန်ပါဗျာအလားတူပဲမုဒ္ဒတာစိတ်ကြောင့်ဖြစ်တဲ့ရုပ်တရေနှူးညံ့တဲ့သဘောဝိတုကြောင့်ဖြစ်တဲ့ရုပ်တရေနှူးညံ့တဲ့သဘောအဟာရကြောင့်ဖြစ်တဲ့ရုပ်တရေနှူးညံ့တဲ့သဘောကာမိညတာစိတ်ကြောင့်ဖြစ်တဲ့ရုပ်တရေအမှု၌ခံရနေတဲ့သဘောကိုယ်ရင်ကိုယ်တဲ့အမှုဆန်းရင်ဆန်းတဲ့အမှုထိုင်ရင်ထိုင်တဲ့အမှုရရင်ရတဲ့အမှုသွားရင်သွားတဲ့အမှုပေါ့နော်ထိုတော့အမှုလုပ်ငန်းကိစ္စရက်တည်းမှာအသင့်ဖြစ်နေတဲ့သဘောစိတ်ကြောင့်ဖြစ်တဲ့ယုတ်တည်းအမှု၌ခံရတဲ့သဘောကုသိုလ်ကြောင့်ဖြစ်တဲ့ယုတ်တည်းအမှု၌ခံရနေတဲ့သဘောအာဟာရကြောင့်ဖြစ်တဲ့ယုတ်တည်းအမှု၌ခံရနေတဲ့သဘောနောက်တစ်ခုကတော့ဥပစေယယုတ်တရားတို့ရဲ့ဘဝတစ်ခုမှာစပြီးခေါင်းဆုံးဖြစ်တဲ့ခေါင်းဆုံးဖြစ်တဲ့သဘောအဲ့ဒီယုတ်တရားတို့ရဲ့ခေါင်းဆုံးစပြီးဖြစ်တဲ့သဘောဆိုတာကတော့ဘဝတစ်ခုမှာယုတ်အစ်စ်တို့ဤခေါင်းဆုံးစပြီးဖြစ်တဲ့သဘောအင်းဒြေပြည့်စုံသည့်တည်းအောင်တွတ်တက်ပြီးအထက်အထက်၌တွတ်တက်ပြီးဖြစ်ပေါ်နေတဲ့သဘောတဲ့အဲ့ဒီသဘောကိုဥပါဒိယလို့ခေါ်ပါတယ်နော်ဘဝတစ်ခုမှာခေါင်းဆုံးစပ်ဖြစ်တယ်ဆိုလို့ရှိရင်ဒီကကြီးတွေနည်းနည်းစဉ်းစားကြည့်ဘယ်ချိန်ခါကစပ်ဖြစ်တာလဲ။ဟိုကာလရဲ့ကြီးအမိဝန်တွင်ကြီးနေတဲ့အချိန်ခါတည်းကစပ်ပြီးမဖြစ်ဘူးလား။ဖြစ်ပါလား။ဘဝတစ်ခုမှာခေါင်းဆုံးစပ်ဖြစ်တဲ့ယုတ်စပ်ဖြစ်တဲ့သဘောလေးကိုသိရမယ်ဆိုရင်ကာလရဲ့ကြီးမှာရှိနေတဲ့ယုတ်တို့ရဲ့ဖြစ်တဲ့သဘောကိုမှမမြင်ရင်ဘဝတစ်ခုမှာခေါင်းဆုံးစပ်ဖြစ်တဲ့ယုတ်တို့ရဲ့ဥပါဒ်ရလို့ခေါ်တဲ့ဖြစ်ခြင်းသဘောကိုသိနိုင်မလား။မသိနိုင်ပါဘူး။တခါအင်းဒီပြည့်စုံသည့်တန်အောင်အထက်အထက်၌တိုးတက်ပြီးဖြစ်နေတဲ့ရုပ်တို့ရဲ့ဖြစ်ခြင်းသဘောဆိုရင်ကောအင်းဒီပြည့်စုံသည့်အတန်အောင်ရုပ်တို့ရဲ့ဖြစ်နေမှုသဘောကိုလည်းမြင်အောင်ဆက်ကြည့်ရမယ်နော်မှန်ပါဗျာအင်းဒီဒီဘယ်ခါမှပြည့်စုံလဲလို့မြင်ရင်အမိဝန်းတွင်မှာပဲပြည့်စုံခဲ့ပါတယ်နော်မှန်ပါဗျာတတ္တဟာရီခုနတတ္တဟာစသည်ဖြင့်ပေါ့လေကျော်လွန်သွားတဲ့အချိန်ခါတော့မှအင်းဒီဒီစုံကြီးလာတယ်နော်မှန်ပါဗျာအင်္ဂါလက်ခြင်းအင်္ဂါစတဲ့အင်းဒီဒီစုံကြီးပြည့်စုံလာတဲ့အချိန်အထိဖြစ်နေတဲ့သဘောကိုဥပါဇ္ဇာလို့ခေါ်ပါတယ်ဒီဥပါဇ္ဇာဆိုတဲ့ယုတ်ကိုလည်းဘုရားကသိအောင်ရှုရမယ်လို့ညွှန်ကြားထားတဲ့အတွက်ဒီလိုဆိုရင်အမိဝန်းနဲ့ကရဏရေကြီးမှာကိုသိအောင်ရှုရမယ်အမိဝန်းတွင်မှာနန္ဒီတည်နေတဲ့အချိန်ကမှယုတ်တို့ရဲ့ဖြစ်နေတဲ့သဘောကိုလည်းသိအောင်ရှုရမယ်ဆိုတဲ့စကားဒီသင်ရှားမနေဘူးလားသင်ရှားပါတယ်ဗျာခုဒကာကြီးတွေတရားနာနေတဲ့အချိန်ကနေကြည့်လိုက်မယ်ဆိုလို့ရှိရင်အဲ့ဒီစဖြစ်နေတဲ့သဘောအမိဝန်းတွင်မှာဖြစ်ခဲ့တဲ့သဘောဒီအတိတ်လားပစ္စုပန်လားခုနေနဲ့ကြည့်ခုနေနဲ့ကြည့်နော်ခုကနေပြန်ပြီးလှမ်းထောက်ကြည့်လိုက်မယ်ဆိုလို့ရှိရင်သူဒီဘဝအနေနဲ့တော့ဒီပြစ္ဆေဘဝတဲ့အကျုံးဝင်တော့လဲအချိန်ကာလအနေနဲ့အတိအကျပြောမယ်ဆိုရင်သူဒီအတိတ်ဘဝမတက်ရောက်ဘူးလားတက်ရောက်ပါတယ်တက်ရောက်ပြီနော်နောက်တစ်ခုသန္တတိဆိုတာကတော့ဦးဇင်းတို့အင်းဒီအပြည့်စုံသည့်အချိန်ကာလကနေစပြီးတော့ဘဝတစ်ခုသုတိအထိပေါ့နော်ရုပ်တို့ရဲ့ဆက်ခါဆက်ခါရှင်းအောင်အစဉ်မပြတ်ဆက်ခါဆက်ခါဖြစ်နေတဲ့သဘောကိုသန္တတိလို့ခေါ်ပါတယ်အဲဒီဥပဇေယနဲ့သန္တတိဒီရုပ်တို့ရဲ့ဖြစ်တဲ့သဘောပဲဒါပေမဲ့ရသော်ပြားနှစ်ခုခွဲဟောတာကတရားနာနေတဲ့ထိုချင်းကမှနတ်သားတွေအထူးသဖြင့်နော်နတ်သားတွေနတ်သမီးတွေနတ်ပရိသတ်တွေကဒီလိုနှစ်ခုခွဲဟောတာမှပို့ပြီးသဘောကျလို့သတ္တဝါတို့ရဲ့ဣစ္ဆာတရားကြည့်ပြီးဘုရားနှစ်မျိုးခွဲဟောတယ်လို့ဒီလိုသတ်မှတ်ချက်ရှိနော်ဖြစ်မှုကိုနှစ်မျိုးခွဲဟောလိုက်တယ်ဥပါဒေယတန်တတိဒရတာကအဲ့ဒီရုပ်အစ်တို့ရဲ့ဤကာလလို့ခေါ်တဲ့ပုံမင်းရင်ရောနေတဲ့သဘောအနိစ္စတာကထိုရုပ်အစ်တို့ရဲ့ပြည့်စည်သွားတဲ့သဘောပေါင်းလိုက်တဲ့အခါကျတော့ရုပ်အတုက10ခုဖြစ်သွားပြီနော်ပါပါရုပ်စေက18ခုရုပ်တုက10ခုအလုံးပေါင်းလိုက်တော့ရုပ်20နဲ့ချပါရှိပါတယ်နော်ပါပါဗျာအဲ့ဒီရုပ်28ပါးမှာအနိစ္စဒုက္ခအနတ္တလက္ခဏာရဲ့၃ဌာန်တင်ပြီးရှုကောင်းတဲ့ရုပ်တွေကတော့ရုပ်အစဉ်18ခုဖြစ်ပါတယ်
ယုတ်အတု10ခုကတော့အနိစ္စဒုက္ခအနတ္တလက္ခဏာရေ၃ဌာတင်ပြီးဝိပဒနာမရှုကောင်းဘူးမရှုကောင်းမင်းမရှုကောင်းတော့လဲသူတို့ကယုတ်ဏကိုသိသိတဲ့အပိုင်းမှာတော့ရောတော့ပြီးသိသိရတယ်ယုတ်ဏကိုသိသိတဲ့အပိုင်းမှာရောတော့ပြီးမသိသိခဲ့ဘူးဆိုလို့ရှိရင်တော့မလုံလောက်ဘူးဘာကြောင့်လဲအကြောင်းလေးကတော့ဒီလိုပါဦးဇင်းတို့ယုတ်အစ်စ်ကိုစနစ်တကျမြင်ရင်အတွက်ကယုတ်ကလကိုမှမမြင်သေးရင်ယုတ်အစ်စ်ကိုမမြင်နိုင်သေးဘူးအာဃာတလို့ခေါ်တဲ့ယုတ်အတုကိုမြင်မှယုတ်ကလကိုမြင်မယ်နော်ယုတ်ကလမြင်မှယုတ်ကလတွေတစ်ခုတစ်ခုအတွင်းမှာရှိနေတဲ့ယုတ်သဘောလေးတွေကိုဓာတ်ခွဲလို့ရအဲ့ဒီယုတ်ကလတစ်ခုတစ်ခုအတွင်းမှာရှိနေတဲ့ယုတ်သဘောလေးတွေကိုဓာတ်ခွဲနိုင်မှပရမအစ်စ်ယုတ်ကိုရောက်ပရမအစိတ်ယုတ်ကိုဆိုင်မှပရမနယ်ကသွားမှနိဗ္ဗာန်ကိုလည်းရအဲဒီပရမအစိတ်ယုတ်တို့ရဲ့ဖြစ်နေတဲ့သဘောဒီနေတဲ့သဘောပြက်နေတဲ့သဘောကိုမြင်မှသုံးဖို့အနိစ္စဒုက္ခအနတ္တသဘောကိုမြင်မှခုနကဓမ္မထိတိညာဆိုတာကပေါ်မှဖြစ်တယ်နော်မှန်ပါဗျာဒါကြောင့်ယုတ်အစိတ်ကယုတ်အစိတ်ကိုစနစ်တကျဟုတ်တိုင်းမှန်စွာသိရမြင်ရအတွေ့အာဃာတတ္တကိုမြင်ဖို့မလိုဘူးလားလိုနေပါဗျာအာဃာတတ္တကိုမမြင်သေးရင်ယုတ်ကလကိုမမြင်နိုင်ဘူးယုတ်ကလကောမမြင်တဲ့ယုတ်ကလတွေကိုဓာတ်ခွန်းနိုင်တယ်ဘူးယုတ်ကလကောမဓာတ်ခွန်းနိုင်ရင်ယုတ်အစ်စ်နယ်ပဲပရမနယ်ကိုမဆက်ရောက်ဘူးနော်ပရမနယ်ဆက်ရောက်ရေးအတွက်အာဂန္တဓာတ်မြင်ဖို့လဲလိုတယ်ယုတ်ကလမြင်ဖို့လဲလိုတယ်ယုတ်ကလတွေကိုဓာတ်ခွန်းနိုင်ဖို့လဲလိုပါတယ်နော်မှန်ပါဗျာဘယ်ပုံဗန္ဒီပြီးတယ်ပြီးရှိရမလဲပြီးတော့မှပြောမယ်ကဲယုတ်ပိုင်းကတစ်ချက်နားလိုက်အောင်နော်နားပြီးတော့မြတ်စွာဘုရားဘာဆက်ဟောလဲယာဂစီဝေရဏအတိဒါနဂတပိစုပ္ပန္နာဣဇာတံဝဘိဣဇာတံဝဘိတဝဩလာရိကဝဒုက္ခမဝဒိနာဝပဏိတဝယတုရေတန္တိကေဝသဗ္ဗဝေရဏနေဓမ္မမနေသောဟမတမိနမေသောအတ္တတိယေဝမေတံယထာဘုဒ္ဓံသမ္မပညာယတတဗံရှင်းသာတုတိမအတိတ်အနာဂတ်ပိစ္ဆုတ်ဗံဣဇာတဗိဒဖြစ်တဲ့ယုတ်ဝေရဏခံစားမှုသဘောတရားရှိတယ်ဣဇာတမရှိတဲ့ခံစားမှုဝေရဏဗိဒမရှိတဲ့ခံစားမှုဝေရဏအကုသိုလ်စိတ်စေတသိက်တွေနဲ့တွဲပြီးဖြစ်နေတဲ့ဩလာရိကလို့ခေါ်တဲ့ဉာဏ်ကျမ်းသားနဲ့ဝေဒနာကုသိုလ်ဖြာကရာတရားတွေနဲ့တွဲဖြစ်နေတဲ့ဒုက္ခမလို့ခေါ်တဲ့သင်္မင်းလူညာနဲ့ဝေဒနာခိနလို့ခေါ်တဲ့အကုသိုလ်တရားတွေနဲ့တွဲပြီးဖြစ်နေတဲ့ယုတ်ညာနဲ့ဝေဒနာပဏိဒလို့ခေါ်တဲ့ကုသိုလ်ဖြာကရာတရားတွေနဲ့တွဲပြီးဖြစ်နေတဲ့မွန်မြတ်တဲ့ဝေဒနာဒုရလို့ခေါ်တဲ့ရှုတဲ့ယောဂီပုဂ္ဂိုလ်ရဲ့အတိညာနဲ့ဝေးနေတဲ့အရှုအခက်တဲ့ကုသိုလ်ဖြာကရာတွေနဲ့တွဲပြီးဖြစ်ပေါ်နေတဲ့ဝေဒနာတတိကလို့ခေါ်တဲ့ရှုတဲ့ယောဂီညာရဲ့အတိညာနဲ့နေတဲ့ရှုလို့လွယ်ကူတဲ့အကုသိုလ်တရားတွေနဲ့တွဲပြီးဖြစ်နေတဲ့ဝေဒနာဆိုပြီးတစ်ဆက်တည်းမျိုးသောအခြင်းအပြင်ဒီနေ့တဲ့ဒီဝေဒနာတရားတွေရှိတယ်။အဲ့ဒီဝေဒနာတရားတွေကိုလည်းငါဟာမဟုတ်ဘူးငါမဟုတ်ဘူးငါရဲ့အတ္တမဟုတ်ဘူးလို့သိချင်သားရှုပါ။ဘာနဲ့ရှုရမလဲ။သမ္မပညာယ။ယုတ်ခဲနံခဲဖြိုခွဲပေါထွင်းပြီးမြင်နိုင်တဲ့ဝိပဿနာဉာဏ်အလင်းတက်နဲ့ရှုပါလို့ဒီလိုညွှန်ကြားတယ်နော်။မှန်ပါဗျာ။ဝေဒနာမှာလည်းအတိတ်အနာကပစ္စုပန်အကုန်အရှုမခိုင်းဘူးလားရှုခိုင်းတယ်။အစ္ဆဒဝေဒနာဗိဒဝေဒနာအရှုမခိုင်းဘူးလားခိုင်းပါတယ်။ကုသိုလ်ဝေဒနာအကုသိုလ်ဝေဒနာအဖြာကတဝေဒနာတွေအကုန်လုံးအရှုမခိုင်းဘူးလားရှုခိုင်းနေပြီ။ကုန်ပြီနော်။တပစ္စုပန်နာအစ္ဆဒံဝဗိဒဝဩလာရိကဝဒုက္ခမဝဟိနာဝပဏိတဝယတုရေတန္တိကေဝသဗ္ဗတင်ညာနေတံမမနေသောဟဗတမိနမေသောအတ္တတိဒေဝမေတယတဗုဒ္ဓံသမ္မပညာယတတဗံတင်ညာမှာလဲပုံစံတူပဲเนาะမှတ်သားဖို့တင်ညာအလုံးဆိုပြီးဒီလိုသတ်မှတ်ချက်ပေးအဲ့တော့ဒီဝေဒနာတွေနဲ့ပတ်သက်လို့ခံစားမှုတွေမှာအလုံးရှိရမယ်တင်ညာမှာလဲအလုံးရှိရမယ်ဒီလိုသတ်မှတ်ချက်ပေးထားတယ်အတိတ်အနာကပစ္စုပန်အစ္ဆဒဗိဒဖြစ်တဲ့တင်ညာဟိနလို့ခေါ်တဲ့အကုသိုလ်အကုသိုလ်တရားတွေနဲ့တွဲနေတဲ့တင်ညာပဏိတလို့ခေါ်တဲ့ကုသိုလ်တရားတွေနဲ့တွဲနေကုသိုလ်ဖြာကတာတရားတွေနဲ့တွဲနေတဲ့ပတ်သားမှုတင်ညာဩလာရိကလို့ခေါ်တဲ့အကုသိုလ်တရားတွေနဲ့တွဲပြီးနေတဲ့ယုံရင်ကျမ်းတဲ့တင်ညာဒုက္ခမလို့ခေါ်တဲ့သင်္မင်းနုညာနဲ့ကုသိုလ်ပြာကတာတရားတွေနဲ့တွဲပြီးဖြစ်ပေါ်နေတဲ့တင်ညာဒုရလို့ခေါ်တဲ့ရှုတဲ့ယောဂီပုဂ္ဂိုလ်ရဲ့အတိညာနဲ့ဝေးနေတဲ့ကုသိုလ်ပြာကတာတရားတွေနဲ့တွဲနေတဲ့တင်ညာတန္တိကလို့ခေါ်တဲ့ရှုတဲ့ယောဂီညာရဲ့အတိညာနဲ့နီးနေတဲ့ရှုလို့လွယ်ကူတဲ့အကုသိုလ်တရားတွေနဲ့တွဲပြီးဖြစ်ပေါ်နေတဲ့တင်ညာအလုံး7မျိုးပဲနော်အဲ့ဒီတင်ညာတွေကိုလည်းရှုပါဘုရားရှင်ညွှန်ကြားတယ်ဒီတင်ညာတွေဟာအကျဉ်းသားအပြည့်ခွဲလိုက်မယ်ဆိုလို့ရှိရင်6မျိုးပေါ့မျက်စိနာနာလျာကိုနှလုံး6ဌာနမှာဖြစ်တဲ့တင်ညာ6မျိုးဆိုပြီးဒီလိုသတ်မှတ်ချက်ရှိဝေဒနာမှာလည်းဒီပုံစံတူပါပဲနော်မျက်စိနာနာလျာကိုနှလုံး6ဌာနမှာဖြစ်တဲ့ဝေဒနာတနည်းအားဖြင့်မျက်စိယူပါယံကိုအကြောင်းပြုပြီးဖြစ်ပေါ်လာတဲ့ဒုက္ခဒုက္ခဝေဒနာဒုက္ခဒုက္ခဥပ္ပကဝေဒနာ
အတန်အနတ်အရတာအတွေ့အထိဓမ္မသဘောအယုံ6ပါးလုံးကိုအကြောင်းပြုပြီးအကြောင်းပြုပြီးဖြစ်ပေါ်လာတဲ့ဒုက္ခဒုက္ခဥပ္ပခဝေဒနာဆိုပြီးအယုံတစ်ပါးတစ်ပါးမှာ3မျိုးအယုံ6ပါးဆိုတော့63နီး78မျိုးအဲ့ဒီဝေဒနာ78မျိုးလုံးအကုန်ရှုရမှာဖြစ်တယ်နော်မှန်ပါဗျာဒုက္ခတက်တဲ့ဒုက္ခတက်တဲ့ရှုရမှာမဟုတ်ဘူးဥပ္ပခတက်တဲ့လည်းရှုရမှာမဟုတ်ဘူးနော်ဒီတော့မှဥစဉ်ဒီဝေဒနာပိုင်းထပ်ပြောဖို့ရည်ရထားပါကဲနောက်တစ်ခုယေကေစီသင်္ခါရအတ္တနာဂတပိစုပ္ပန္နာသစ္စာတံဝဘိဓါဝဩလာရိကဝသုခုမဝဟိနဝပဏိဓါဝယေတုရေတန္တိကေဝတပိသင်္ခါရနေတံမမနိတောဟမတ္တမိနဗေတောအတ္တတိယေဝမေတံယထဗုဒ္ဓံဓမ္မပညာယတတဖံအတ္တနာဂတပိစုပ္ပန္နာအတိတ်နာဂပိစုပ္ပန်ဖြစ်ကြကုန်သောယေကေစီသင်္ခါရခတ္တိဥဒ္ဒောလုံးစုံကုန်သောစတ္တိသင်္ခါရတရားစုစုတိ၎င်းဣဇဒံဝါဣဇဒမုလိဖြစ်သောဗိဓါဝါဗိဓမုလိဖြစ်သောယေကေတိသင်္ခါရအလုံးစုံသောစိတ္တိသင်္ခါရတရားစုတို့သည်၎င်းဩလာရိကံဝါယုံရင်ကြံတန်းသည်မုလိဖြစ်သောသူကုမဝါတိမ်ဝေနုညံသည်မုလိဖြစ်သောယေကေတိသင်္ခါရအလုံးစုံသောစိတ္တိသင်္ခါရတရားစုတို့သည်၎င်းဤနာဝါယုံညံသည်မုလိဖြစ်ကုန်သောပဏိတာဝါမုံမြသည်မုလိဖြစ်ကြကုန်သောယေကေတိသင်္ခါရအလုံးစုံသောစိတ္တိသင်္ခါရတရားစုတို့သည်၎င်းယေတုရေဝအကျင့်အတိဒုရေဝအတိညာနေဝေဒီမူလိဖြစ်ကြကုန်သောတန်တိကေဝအတိညာနေနီဒီမူလိဖြစ်ကြကုန်သောယေကေတိသင်္ခါရအလုံးစုံသောသင်္ခါရစေတသိက်တရားစုတို့သည်၎င်းတန်တိရှိကြဘေကုန်ဤသဗ္ဗေသင်္ခါရထောအလုံးစုံဤတိသဗ္ဗေသင်္ခါရထောအလုံးစုံသောစေတသိက်သင်္ခါရတရားစုတို့ကိုဧတံဤစေတသိက်သင်္ခါရတရားစုသည်နမမငါယုတ်သာမဟုတ်ဧသောဤစေတသိက်သင်္ခါရတရားစုသည်နအမတ်သမီးငါမဟုတ်ဧသောဤစေတသိက်သင်္ခါရတရားစုသည်မေငာဤနာအတ္တတိအတ္တမဟုတ်၍ဧဝံဤသောတမ္မပညာယယုတ်ခဲနံခဲဖြူခဲပေါထွင်ဝိပဒနာဉာဏ်အလင်းထဖြင့်ဓတ္တဗံရှုအပ်၏စေတသိက်သင်္ခါရတရားစုသည်မြတ်စွာဘုရားရှုဖို့ညွှန်ကြားတယ်အတိတ်အနာဂတ်ပစ္စုပ္ပန်နော်ဣဇဒဗေဒဟောလာရိကတုကုမဟိနပဏိတဒုရတန္တိကဆိုပြီးတသက်တမျိုးသောအခြင်းအပြင်ဒီနေ့တဲ့စေတသိက်သင်္ခါရအကုန်လုံးရှုခိုင်းအဲ့တော့အဲ့ဒီစေတသိက်သင်္ခါရတရားစုတွေကဘာတွေလဲဦးဇင်ဘုဒ္ဓတအဖြစ်နော်ဝိပဿနာရှုလို့တဲ့နားမလည်သေးတဲ့ယောဂီများအတွက်ရည်ရွယ်ပြီးဦးဇင်နည်းနည်းပြောပြနော်မှန်ပါဗျာဦးဇင်တို့စေတသိက်တွေထဲမှာခုနကပြောခဲ့တဲ့ဝေဒနာကဝေဒနာခန္ဓာတင်ညာကတင်ညာခန္ဓာနှစ်ခုတော့ပြောပြပြီနော်အဲ့ဒီဝေဒနာတင်ညာအဖြစ်နောက်ထပ်စေတသိက်၅လုံးရှိနေသေးတယ်သဗ္ဗစိတ်တ္တသာဒရဏစေတသိက်လို့ခေါ်တဲ့စေတသိက်အလုံး9ခုရှိတယ်နော်မှန်ပါဗျာနံပါတ်1ကဖတ်တာဖတ်တာဆိုတာကအာယုန်နှင့်တွေ့ထီသောအခြင်းအာယုန်ကိုတွေ့ထီသောအခြင်းအဖြစ်ဖြစ်ခြင်းသဘောသို့မဟုတ်အာယုန်နှင့်အတိစိတ်ကိုဆက်ချပေးခြင်းသဘောဝေဒနာကအာယုန်ရဲ့အရတာကိုခံစားခြင်းသဘောတင်ညာကအာယုန်ကိုမှတ်သားခြင်းသဘောစေတနာကအာယုန်ပေါ်သောစိတ်စရတိတံပြောတရားတွေကိုရောက်အောင်လှုံ့ဆော်ပေးခြင်းသဘောဧကဂရကအာယုန်တစ်ခုတည်းပေါ်သောစိတ်ကြောက်ကြီးငြိမ်နေတဲ့သဘောဇီဝိတကနံတရားတွေကိုစောင့်နေတဲ့နံသက်စောင့်တဲ့သံပြုံတရားတို့ကိုဆုံးရှုံးပေးခြင်းသဘောမနတိကာရကအာယုံဘက်သို့စိတ်ကိုဥလက်တွန်းပို့ပေးခြင်းသဘောအာယုံကိုနှလုံးသွင်းခြင်းသဘောပေါင်းလိုက်တော့စတိတ်ဘယ်နှလုံးလဲ9လုံးဒီစတိတ်9လုံးကိုသဗ္ဗစိတ်တသာဒရဏစတိတ်လို့ခွန်ကြီးတို့သာပင်နယ်ကဘုရားဟောစေတနာကသတ်မှတ်ချက်ရှိသဗ္ဗကအာလုံးသာဒရဏကဆက်ဆံတယ်စိတ်ဓာတ်ကစိတ်သာဒရဏကဆက်ဆံတယ်သဗ္ဗစိတ်တသာဒရဏစိတ်အာလုံးနဲ့ဆက်ဆံတဲ့စတိတ်လို့ခေါ်ပါတယ်စိတ်အလုံးနဲ့ဆက်ဆံတယ်ဆိုတာကဘာကိုဆိုလိုတာလဲလို့မေးရင်အသိစိတ်ရှိနေတဲ့မြတ်ကာလပတ်လုံးဒီစတိတ်ခုနှစ်လုံးအမြဲတမ်းရှိနေတယ်လို့မှတ်ပါနော်မှန်ပါဗျာဒီစကားလေးကနောက်ပိုင်းဦးစင်ထပ်ပြောမှာမဟုတ်လို့နည်းနည်းညီတန်းပြောပြီးအခြေခံထားတယ်နော်ကဲနောက်တစ်ခုပကိန်းစတိတ်တချို့စိတ်နဲ့တော့ရှင်တယ်တချို့စတိတ်နဲ့မရှင်တချို့စိတ်တွေနဲ့မရှင်ဘူးအဲ့ဒီလိုစတိတ်က6လုံးရှိတယ်နံပါတ်1ကဘာလဲဆိုရင်ဝိတ္တအာယုံဘောသောစိတ်ကိုရှေ့ရှုတင်ပေးခြင်းသဘောနံပါတ်2ဝိဇာရအာယုံကိုထက်ခါတက်ခါတုံးတာဆင်ခြင်ခြင်းသဘောပိဋိနံပါတ်3အာယုံကိုသိတဲ့ခြင်းသဘောဝိတ္တဝိသရပိဋိဝရိယဝရိယအဓိမောကအာယုံကိုဆုံးဖြတ်ခြင်းသဘောနံပါတ်5ဝရိယအာယုံကိုကြိုးစားသိအောင်သို့မဟုတ်ဖတ်တာဖြစ်အောင်ဝေဒနာဖြစ်အောင်စတိဖြစ်ပေါ့အာယုံတမ်းပြုတ်တရားတွေဖြစ်အောင်ရှင်းပြတရားတွေဖြစ်အောင်ကြိုးစားအထုတ်ခြင်းသဘောပိဋိကအာယုံကိုသိတဲ့ခြင်းသဘောခန္ဓာကအာယုံကိုလွတ်လပ်တောင်းတခြင်းသဘောဝိတ္တဝိသရာအတိမောကဝိရိယပိတိသန္ဓေဘယ်နှလုံးလဲ6လုံး
အဲ့ဒီစိတ္တိ6လုံးကိုပကိစိတ္တိ6လုံးလို့ခေါ်ပါတယ်။ဒါပြောပြမြင်ရှင်တဲ့စိတ္တိနော်။မှန်ပါဗျာ။တချို့စိတ်နဲ့ရှင်တဲ့အခါရှင်တဲ့မရှင်တဲ့အခါမရှင်ဘူး။အဲ့ဒီပကိစိတ္တိ6လုံးနဲ့ခုနကသဗ္ဗစိတ္တတရဏစိတ္တိ9လုံးပေါင်းလိုက်တော့9လုံးရှိတယ်။73လုံးနော်။73လုံးဗျာ။အဲ့ဒီ73လုံးသည်တချို့စိတ်နဲ့73လုံးသည်သူကအကောင်းစိတ်တွေနဲ့လည်းရှင်တယ်။မကောင်းစိတ်တွေအကုသိုလ်စိတ်တွေနဲ့လည်းရှင်တယ်။မကောင်းအုပ်စုဘက်မှာလည်းသူတို့ပါတဲ့အခါပါတယ်အကောင်းအုပ်စုဘက်မှာလည်းသူတို့ပါတဲ့အခါပါတယ်သောဘနာအသောဘနာလို့ခေါ်တဲ့နှစ်ဖက်ရစိတ္တိလို့ဆိုလိုပါတယ်နော်နောက်တစ်ခုအကုသိုလ်စိတ္တိက14လုံးရှိအဲ့ဒီအကုသိုလ်စိတ္တိ14လုံးကဘာတွေလဲဆိုရင်မောဟသစ္စာ၄ပါးအမှန်တရားကိုမသိအောင်ဖုံးလွှမ်းထားတဲ့သဘောဒုက္ခသစ္စာကိုဒုက္ခသစ္စာမှမသိအောင်သမုဒယသစ္စာကိုသမုဒယသစ္စာမှမသိအောင်និရောဓသစ္စာကိုនិရောဓသစ္စာမှမသိအောင်မက္ခတစ္ဆာကိုမက္ခတစ္ဆာမှမသိအောင်ဖုံးလန်းထားတယ်။အမှန်ကိုမသိတော့သူကဘယ်လိုသိလဲ။ဗျောင်းမြန်လှမ်းပြီးသိ။ယောက်ျားမိန်းမပုဂ္ဂိုလ်တ attva မဟုတ်တာကိုယောက်ျားမိန်းမပုဂ္ဂိုလ်တ attva လို့ဗျောင်းမြန်လှမ်းပြီးသိနော်။မှန်ပါဘူး။ရွှေငွေမဟုတ်တာကိုရွှေငွေလို့ဗျောင်းမြန်လှမ်းပြီးသိတယ်။ယောက်ျားမိန်းမတွေကိုစကြ။ခွန်ကြီးတို့ဓကမထန်တဲ့ကနေဓာလေးပါစိုက်နေတဲ့ပုဂ္ဂိုလ်ဖန်ဆဲလဲအကုန်လုံးယုတ်ကလအမုံတွေဖြစ်သွားတာနော်။မှန်ပါဘူး။ဒီယုတ်ကလတွေကိုတက်ခွင့်နံကလတွေကိုတက်ခွင့်ယုတ်ရနံတရားအစုအပုံပဲ။ရွှေရင်ငွေတွေကိုဖမ်းပြီးဓာလေးပါဆိုင်လိုက်လဲယောက်ကလအမုံအကုန်ဖြစ်တယ်။ရှိသမျှလက်ရှိသမျှအရာဝတ္ထုမန္တမျှဒီအကုန်လုံးယောက်ကလအမုံလေးတွေနဲ့တိောက်ထားတာဖြစ်တယ်။မြင်ရတာနော်။အဲ့ဒီယောက်ကလကလေးတွေကိုတစ်နှစ်တည်းကြာတက်ခွဲထားရင်ယုံသဘောရှိတယ်။တက်ရှိတယ်မှာဆိုရင်နံသဘောလည်းရှိ။ယုံသဘောနံသဘောလို့သိမယ်မြင်မယ်ဆိုလို့ရှိရင်ဒါဒုက္ခသစ္စာကိုသိနေတယ်မှန်းနေတယ်နော်။အကြောင်းတရားကျိုးတရားလို့သိမယ်ဆိုရင်လည်းသမုဒယသစ္စာကိုသိနေတယ်ဒုက္ခသစ္စာကိုသိနေတယ်အတွက်မှန်းတယ်။ဒီယုံတရားနဲ့တရားအကြောင်းတရားကျိုးတရားတို့ဒီအနိစ္စပဲဒုက္ခပဲအနတ္တပဲလို့သိနေပဲဆိုရင်လည်းဒါခဏိကនិရောဓသစ္စာကိုသိနေတဲ့အတွက်မှန်တယ်နော်မှန်ပါဗျာဒီသိအောင်ရှုနေတဲ့ဉာဏ်တွေဟာလည်းတခါအနိစ္စတရားဒုက္ခတရားအနတ္တတရားတွေပဲလို့ပြန်ရှုတတ်ရင်ဘက်ကသစ္စာကိုသိနေတဲ့အတွက်ဒါလည်းမှန်တယ်နော်မှန်ပါဗျာအဲ့ဒီအမှန်လေးချက်ကိုမသိပဲငါတို့ဘာယောက်ျားမိန်းမပုဂ္ဂိုလ်တ attva တို့ဒီမဲ့ရွှေငွေတို့ဒီမဲ့လဲလို့ဒီမဲ့ရလို့ဒီမဲ့အိုးလို့ဒီမဲ့ပိန်လို့သိမဲ့ဆိုရင်ဒီအသိဒီမှားလားမှန်လားမှားတယ်အဲ့ဒီအသိမှားဖို့ပဲဘာလို့ခေါ်လဲမောဟလို့ခေါ်တယ်တချို့နေရာမှာအဝိဇ္ဇာလို့လည်းခေါ်ပါတယ်နော်အတူတူပဲအာယိရိကကမကောင်းမှုအကုသိုလ်တရားတွေဒုစရိုက်တရားတွေဖြစ်နေတာကိုမရှိတဲ့သဘောအနုဒါဘကမကောင်းမှုအကုသိုလ်တရားမှမကောင်းမှုဒုစရိုက်တရားတွေမှမကြောက်လန့်တဲ့သဘောအုတ်တိဇာကစိတ်ကြံ့လွင့်နေတဲ့သဘောအဲ့ဒီစိတ္တိမောဟအရိနိကအာယိရိကအနုဒါဘအုတ်တိဇာဒီစိတ္တိလေးလုံးကတော့အကုသိုလ်တရားအလုံးနဲ့ဆက်ဆံနေတဲ့စိတ္တိတွေပဲနော်နောက်တစ်ခုလောဘအာယုံကိုကံကြီးတွေ့တန်နေတဲ့သဘောဒီလောဘကိုတချို့နေရာမှာတဏှာလို့လည်းသုံးတယ်တချို့နေရာမှာရာဂလို့လည်းသုံးတယ်စိတ်ပြင်းထန်သွားရင်တချို့နေရာမှာဥပါဒံလို့လည်းသုံးတယ်အတူတူပဲလို့မှတ်ပါနော်မှန်ပါဘူးလောဘအာယုကိုကံကြီးတွေ့တန်နေတဲ့သဘောဒိဋ္ဌိအယူမားနေတဲ့သဘောခဏကမောဟအဝိဇ္ဇာကအတိမားတယ်ဒိဋ္ဌိကအယူမားတယ်မောဟအဝိဇ္ဇာကခဏကငါတို့ဘယောက်ျားမိမာပုဂ္ဂိုလ်တ attva မဟုတ်တာတွေကိုငါတို့ဘယောက်ျားမိမာပုဂ္ဂိုလ်တ attva ပဲလို့အတိမားတယ်နော်မှန်ပါဘူးအနိစ္စဒုက္ခအနတ္တတရားတွေကိုအနိစ္စဒုက္ခအတ္တဒုက္ခပဲလို့ကြောင်းမြန်လှမ်းပြီးသိတယ်။ဒီဒိဋ္ဌိကတော့အနိခုနကငါတို့ဘယောက်ျားမိမာပုဂ္ဂိုလ်တ attva မဟုတ်တာတွေကိုငါတို့ဘယောက်ျားမိမာပုဂ္ဂိုလ်တ attva ပဲလို့စွဲလန်းယုံကြည်တယ်။အနိစ္စဒုက္ခအနတ္တတရားတွေကိုအနိစ္စဒုက္ခအတ္တဒုက္ခပဲလို့စွဲလန်းယုံကြည်နေတဲ့သဘောပဲနော်။မှန်ပါဗျာ။လောဘရဲ့ဒိဋ္ဌိနောက်မာနကငံငါလို့ထောင်လန်းနေတဲ့သဘော။ဌိနာကဒေါသကစိတ်ခက်ခံကြမ်းတမ်းတဲ့သဘောအိဒါကကိုယ့်ရဲ့တာမနာလိုတဲ့သဘောသူတော်ဘာစိတ်ကိုညှိုးဆူးတဲ့သဘောမစ္စရိယကမိမိစိတ်ကိုဝန်တုံနေတဲ့သဘောအထိမခံနိုင်တဲ့သဘောကိုယ်ကိုယ်စားကပြုတ်ပြည့်တဲ့မကောင်းမှုဒုစရိယအကုသိုလ်တွေကိုနောင်တတပံပူပန်နေတဲ့သဘောမပြုတ်လိုက်ရတဲ့ကုသိုလ်တရားတွေကိုလည်းမပြုတ်ရလေခြင်းဆိုပြီးနောင်တတပံပူပန်နေတဲ့သဘောဌိနာကစိတ်ထိုင်မင်းတဲ့သဘောမိဒါကစိတ်သိထိုင်မင်းတဲ့သဘောဟုတ်တဲ့စားကစိတ်ပြန့်လွင့်တဲ့သဘောဝိသိကိစ္စကအတိတ်ဘဝသရရှိမှရှိပါမလားအနာဂတ်ဘဝသရရှိမှရှိပါမလားအတိတ်နာဂတ်ဘဝသရကောရှိမှရှိပါမလားဘုရားစေဘုရားမန်သရဟုတ်မှဟုတ်ပါမလားတရားစေတရားမန်နိဗ္ဗာန်သရဟုတ်မှဟုတ်ပါမလားရှိပါရှိပါမလားနိဗ္ဗာန်ကိုသိတဲ့တန်ခါစေတန်ခါမအရိယတန်ခါရေသရတကယ်ရှိမှရှိပါမလားကံကံရဲ့အကျိုးတရားသရဟုတ်မှဟုတ်ပါမလားစသည်ဖြင့်ယုံပါနော်အကြောင်းတရားကြောင့်အကျိုးတရားဖြစ်ရတဲ့ဆိုတဲ့ကြောင်းကျိုးဆက်ပြိဿသမုပ္ပါဒ်သဘောတရားတွေဆိုတာဟုတ်မှဟုတ်ပါမလားစသည်ဖြင့်ခန္ဓာအနတ္တတစ္ဆပြိဿသမုပ္ပါဒ်သဘောတရားတွေနဲ့ယုံပါအဲ့ဒီလိုရှိဌာနမှာယုံမတွေ့တော့နေတဲ့သဘောကိုဘာလို့ခေါ်လဲဝိသိကိစ္စလို့ခေါ်ပါတယ်ပေါင်းလိုက်တော့အကုသိုလ်စိတ္တိက14လုံးနော်မှန်ပါဗျာနောက်တစ်ခုဥစဉ်တို့သောဘနာတာရဏစိတ္တိလို့ခေါ်ပါတယ်အကောင်းစိတ္တိအားလုံးနဲ့ဆက်ဆံနေတဲ့စိတ္တိ16လုံးရှိတယ်တရားခုနကရှိဌာနနော်ယရဏဖယတရားတန်ခါဆိုတဲ့ယရဏလုံးမှာကံကံရဲ့အကျိုးအတိတ်ဘဝအနာဂတ်ဘဝအတိတ်နာဂတ်ဘဝ
ခန္ဓာနဲ့ဓာတ္တစ္စပရိစ္ဆသမုပ္ပါသဘောတရားတို့အပေါ်၌ယုံကြည်နေတဲ့သဘောတတိကအာယုံပေါ်၌စိတ်ခံမြဲနေတဲ့သဘောအာယုံပေါ်၌တံပြုတ်တရားတွေကိုဘူးတော့ကဲ့သို့မပေါ်စေဘဲကြောက်ပြာကဲ့သို့နင်းမြုပ်စေတဲ့သဘောငြိမ်နေစေတဲ့သဘောနော်ဒါဒါတတိဟိရိကမကောင်းမှုတွေစိုက်ခြင်းမှာမကောင်းမှုအကုသိုလ်တရားတွေမှာရှက်မှုသဘောဟောတဘကမကောင်းမှုအကုသိုလ်တရားတွေမှာကြောက်လန့်မှုသဘောအလောဘကအာယုံဘောကိုမကန့်ညိမတွေ့တဲ့သဘောငါဟာလို့မသိမ့်ပိုက်တဲ့သဘောအဒေါသကစိတ်မခက်တာမကြမ်းတတ်တဲ့သဘောမေတ္တာသဘောတတ္တမိစ္ဆတတ္တကထိုးထိုးအာယုံနဲ့အပေါ်၌စိတ်အလယ်အလတ်ထမ်းထိုင်မှုသဘောကာယပတ္တိကစိတ်အေးချမ်းတဲ့သဘောစိတ်တပ္ပတ္တိကစိတ်သိတ်အေးချမ်းတဲ့သဘောစိတ်တပ္ပတ္တိကစိတ်အေးချမ်းတဲ့သဘောကာယလောဓကစိတ်သိတ်ပေါ်ပါတဲ့သဘောစိတ်တလောဓကစိတ်ပေါ်ပါတဲ့သဘောကာယမုဒ္ဒတာကစိတ်သိတ်နူးညံ့တဲ့သဘောစိတ်တမုဒ္ဒတာကစိတ်နူးညံ့တဲ့သဘောကာယကံမြင့်တဲ့ကစိတ်တို့အမှု၌ခံရတဲ့သဘောတရားအထုတ်ရင်လည်းတရားအထုတ်တဲ့အမှုပေါ့နော်ဒါနပြုရင်ဒါနပြုတဲ့အမှုသီလဆောင်ရင်သီလဆောင်တဲ့အမှုဘာဝနာအထုတ်ရင်ဘာဝနာအထုတ်တဲ့အမှုထိုးထိုးအမှု၌ခံရနေတဲ့သဘောစိတ်တကံမြင့်တဲ့ကစိတ်ထိုးထိုးအမှု၌ခံရနေတဲ့သဘောကာယပါကုံညတာကစိတ်တို့ထိုးထိုးလုံငန်းရ၌ကျွမ်းကျင်လိမ္မာနေတဲ့သဘောကိလေသာအနာကင်းတဲ့သဘောစိတ်တပါကုံညတာကစိတ်ထိုးထိုးအမှု၌ကျွမ်းကျင်လိမ္မာတဲ့သဘောကိလေသာအနာကင်းနေတဲ့သဘောကာယစုက္ကတာကစိတ်တွေဖြောင်းမှတ်တဲ့သဘောအကွက်ကောင်မရှိတဲ့သဘောစိတ်တုစကရာကစိတ်ဖြောင်းမှတ်တဲ့သဘောအကွက်ကောင်မရှိမှုသဘောပေါင်းလိုက်တော့စတိတ်၁၉လုံးနော်မှန်ပါဗျာသောကနာတာတရဏစတိတ်လို့ခေါ်ပါတယ်နောက်တမ္မာဝါစာဝစီတုစိတ်၄ပါးမှရှောင်ခြင်းတဲ့သဘောတမ္မာကမ္မန္တကာယတုစိတ်၃ပါးမှရှောင်ခြင်းတဲ့သဘောတမ္မာအာဇီဝမိစ္ဆာအာဇီဝအမျိုးမျိုးမှရှောင်ခြင်းတဲ့သဘောဝိတိစတိတ်က၃လုံးကရုဏာဒုက္ခိတတ္တဝါတွေအပေါ်၌သနာကျင်တဲ့သဘောမုဒိတာဒုက္ခိတတ္တဝါတို့နဲ့ဒုက္ခိတတ္တဝါတို့ရဲ့စည်းစိမ်ချမ်းသာတွေအပေါ်မှာဝမ်းမြောက်ဝမ်းသာတဲ့သဘောအပ္ပမညာစတိတ်နှလုံးနော်အာဒေါသကမေတ္တာနဲ့တူတယ်ဥပေက္ခကလည်းတရတ္တမေဇ္ဇတ္တနဲ့သဘောတူနေတယ်နော်ဒါကြောင့်နှုတ်လိုက်အပ္ပမညာ၄ပါးတဲ့ကကရုဏာမုဒိတာပဲဒီမှာထည့်ထားတယ်နောက်ဆုံးတစ်လုံးကတော့ပညာပဲပညာဒီပါလဲဒုက္ခသစ္စာကိုဒုက္ခသစ္စာလို့ဟောတိုင်းမှသောဖြစ်ပေါက်သိတယ်။သမုဒိယသစ္စာကိုသမုဒိယသစ္စာလို့ဟောတိုင်းမှသောဖြစ်ပေါက်သိတယ်။နိရောဓသစ္စာကိုနိရောဓသစ္စာလို့ဟောတိုင်းမှသောဖြစ်ပေါက်သိတယ်။မဂ္ဂသစ္စာကိုမဂ္ဂသစ္စာလို့ဟောတိုင်းမှသောဖြစ်ပေါက်သိတယ်။ဒါကအရှင်းတမ်းမြတ်။အဲ့ဒီအဲ့အရှင်းတမ်းတစ်ချက်နှိမ့်လိုက်လို့ရှိရင်တော့ခန္ဓာကကာမတက္ကရာတမ္မာဒိဋ္ဌိဒါကသမုဒိယသစ္စာကိုသိတဲ့အပိုင်းနဲ့မှအကျိုးဝင်တယ်နော်။ဒီလိုတစ်ချက်ဇာနာတမ္မာဒိဋ္ဌိဒီလိုတစ်ချက်ဝိပဿနာတမ္မာဒိဋ္ဌိဆိုပြီးအဲ့တမ္မာဒိဋ္ဌိအမျိုးမျိုးရှိပါတယ်နော်။အဲ့ဒီတမ္မာဒိဋ္ဌိအမျိုးမျိုးအလုံးဒီဘာသစ္စာဆိုင်ဘာလဲပညာလို့ခေါ်ပါတယ်တချို့နေရာမှာဓမ္မဝိဇ္ဇာလည်းလက်သုံးတယ်။ပေါင်းလိုက်မယ်ဆိုလို့ရှိရင်သောဘနာစတိတိအကောင်းစတိတိက25လုံးရှိပါတယ်နော်။မှန်ပါဗျာ။အလုံးစတိတိဘယ်နှလုံးဖြစ်သွားလဲဆိုတော့အညာဓမ္မစတိတိနှစ်ဖက်ရစတိတိက73လုံးအကုသိုလ်စတိတိက14လုံးသောဘနာစတိတိက25လုံးပေါင်းလိုက်တော့စတိတိ52လုံးရှိပါတယ်။အဲ့ဒီ52လုံးမှာဝေဒနာကဝေဒနာခန္ဓာ၊တင်ညာကတင်ညာခန္ဓာ၊ကြံတဲ့စတိတိအလုံး50ကိုမြတ်စွာဘုရားကဘာလို့သတ်မှတ်ထားလဲ။သင်္ခါရခန္ဓာဆိုပြီးသတ်မှတ်တယ်အဲ့ဒီသင်္ခါရခန္ဓာစေယုံဝင်စတိတ္တေကိုမြတ်စွာဘုရားကအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တည်းပြီးအရှုခိုင်းတဲ့အခါမှာတစ်လုံးပဲရှုပါပြောသလားအကုန်လုံးရှုပါပြောလားအကုန်လုံးရှုပါသဗ္ဗေသင်္ခါရာဆိုပြီးဒီလိုသုံးထားအကုန်လုံးရှုရမယ်ဆိုလို့ရှိရင်အကုန်လုံးမသိလို့ရှိရင်မဖို့နေပါရပါမလားမရနိုင်ဘူးဆရာမရနိုင်ဘူးနော်ဘာဖြစ်လို့လဲပြီးတော့မှဥစဉ်ထပ်ပြောမယ်နော်ကဲနောက်တစ်ခါဝိညာဉ်နဲ့ခန္ဓာသွားကြရအောင်ဝိညာဉ်နဲ့ခန္ဓာကြတော့လဲမြတ်စွာဘုရားပဲလို့ဟောလဲယံကေစီဝိညာဏအတိဒါနာကတပစ္စုပန္နံသစ္စာတံဝဘိဓဝါဩလာရိကံဝါသုခုမဝါဟိနဝါပဏိဌံဝါယံတုရေတန္တိကေဝတ္တဗ္ဗဝိညာဏနေတံမမနေသောဟမတမိနမေသောအတ္တတိဧဝမေတံယထာဘုဒ္ဓံသမ္မပညာယတတဗံအတိအနာကပစ္စုပန်ဖြစ်တဲ့အတိစိတ်အာလုံသစ္စာတဖြစ်တဲ့အတိစိတ်အာလုံဘိဓဖြစ်တဲ့အတိစိတ်အာလုံဩလာရိကလို့ခေါ်တဲ့ယုံရင်ချမ်းသာတဲ့အကုသိုလ်စိတ်အလုံးဒုက္ခမလို့ခေါ်တဲ့တင်ပင်နုညာနဲ့ကုသိုလ်အပြာကတစိတ်အလုံးဟိနလို့ခေါ်တဲ့ယုံညာနဲ့အကုသိုလ်စိတ်အလုံးပဏိတလို့ခေါ်တဲ့မွန်မြတ်တဲ့ကုသိုလ်အပြာကတစိတ်အလုံးဒုရလို့ခေါ်တဲ့ရှုနေတဲ့ယောဂီရဲ့အသိဉာဏ်နဲ့ဝေးနေတဲ့ကုသိုလ်အပြာကတစိတ်အလုံးတန်တိကလို့ခေါ်တဲ့ရှုနေတဲ့ယောဂီရဲ့အသိဉာဏ်နဲ့နီးနေတဲ့ကုသိုလ်စိတ်အလုံးပေါင်းလိုက်တော့30မျိုးနော်အဲ့ဒီတစ်ဆက်တစ်မျိုးတော့အချင်းအချင်းဒီနေတဲ့ဒီစိတ်တွေကိုလည်းတစ်လုံးပဲရှိရမလားအကုန်လုံးရှိရမလားအကုန်လုံးရှိပါအဲ့အကုန်လုံးရှိရမယ့်ဝိညာဉ်တွေကိုအကျဉ်းသားအချင်းဦးဇင်းတို့ခွဲတန်းချလိုက်ရင်တော့မျက်စိမှာဖြစ်ပေါ်မျက်စိအကြည်သက္ခုအကြည်ဓာတ်ကိုမြင်ဖြစ်တဲ့သက္ခုဝိညာဉ်နာကြည်ဓာတ်ကိုမြင်ဖြစ်တဲ့သောတာဝိညာဉ်နှာခေါင်းအကြည်ဓာတ်ကိုမြင်ဖြစ်တဲ့ကာနဝိညာဉ်လ
လျာအကြည့်ဓာတ်ကိုပြီးဖြစ်သွားတယ်ဇိဝဝိညာဉ်ကာယကိုအကြည့်ဓာတ်ကိုပြီးဖြစ်သွားတယ်ကာယဝိညာဉ်မနောအကြည့်ဓာတ်ကိုဆွတ်ပြီးတော့ဟရိယဝတ္ထုကိုပြီးဖြစ်သွားတယ်မနောဝိညာဉ်ဆိုပြီးအကျဉ်းချုပ်အဖြစ်ဝိညာဏတ္တဘယ်နှပါလဲ6ပါးအဲ့ဒီဝိညာဏတ္တ6ပါးကိုတလုံးရှိရမလားအကုန်လုံးရှိရမလားလို့မေးအကုန်လုံးရှိပါလို့မြတ်စွာဘုရားသတ်မှတ်ပေးတယ်နော်ဒါကဝိပဿနာရဲ့အရှုခံဉာဏ်ကိုမြတ်စွာဘုရားတတ်မှတ်ပေးခြင်းပဲဖြစ်ပါတယ်။အဲဒီအရှုခံဉာဏ်မှာမြတ်စွာဘုရားဒီအတိတ်အနာဂတ်ကိုအရှုခိုင်းလားမရှုခိုင်းဘူးလား။ရှုခိုင်းပါဗျာ။ဒါဖြင့်အတိတ်အနာဂတ်ကိုရှုဖို့ရန်အတွက်ဝိပဿနာဉာဏ်မှာအတိတ်အနာဂတ်ရှုတာဒီဝိပဿနာနဲ့တတ်ဆိုင်လားမဆိုင်ဘူးလား။တတ်ဆိုင်ပါဗျာ။တတ်ဆိုင်ကြီးနော်။အတိတ်အနာဂတ်ရှုဖို့ကိုဘုရားဟောထင်ရှားရှိတယ်မရှိဘူးလားမင်း။ထင်ရှားလည်းရှိနော်။အတိတ်နာကရှိတာဒီဝိပဿနာနဲ့ဘယ်ပုံဖယ်နည်းသက်ဆိုင်တယ်လဲအဲ့ဒီအပိုင်းကိုတော့ခိတ္တနာပြီးမှဥစဉ်ဆက်ပြီးပြောမယ်နော်။ကဲဒီနေရာမှာခိတ္တခဏတရားနားကြရအောင်နော်။ဆက်ပြန်စကြရအောင်နော်။မြတ်စွာဘုရားအရှင်သူတိမကိုတော်အားဒီပရိဝတ္တဓမ္မဒေသနာဤဖြင့်အတိတ်အနာဂတ်ပစ္စုပန်စသည်ဖြင့်တည်နေတဲ့ခန္ဓာ၅ပါးကိုတစ္ဆတ်မျိုးသောအခြင်းအဖြစ်တည်နေတဲ့ခန္ဓာ၅ပါးကိုအနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတန်တင်ပြီးဝိပဿနာရှုဖို့နှီးပေးလိုက်ပြီနော်အဲဒီလိုနှီးပေးလိုက်တဲ့အချိန်ခါမှာအရှင်သူတိမကိုတော်ကတော့ရှုတတ်ပြီဆိုပါတော့နော်ဘုရားတရားနာပရိသတ်ဒီအနေနဲ့တော့ဒီရှုခွက်ကပြုံးကနေသဘောပေါက်ခြင်းမှသဘောပေါက်နော်ပါပါဗျာ။ဒါကြောင့်တရားနာပရိသတ်တွေဒီရှုခွက်သဘောပေါက်ရေးအတွက်ဦးဇင်းဒီနေ့နည်းနည်းလောက်တော့ဟောဖို့ရည်ရွယ်ထားပါတယ်။တနည်းနည်းနဲ့ကိုယ်စီအောင်ဟောဖို့ဆိုတာကတော့မလွယ်ပါဘူးနော်။ပါပါဗျာ။ခုနကခန္ဓာ၅ပါးဆိုတာဘာဆိုတာသဘောပေါက်အောင်တော့ပြောတာတောင်မှတော်တော်ငြင်းငွေသွားလိမ့်မယ်လို့ဦးဇင်းထင်တယ်နော်။ငြင်းငွေပါဘူးဗျာ။အဲ့ဒါဒီခန္ဓာ၅ပါးကိုရှုတဲ့နေရာမှာသိအောင်ရှုတဲ့အပိုင်းမှာနံပါတ်1ကဘာလို့တလဲလို့မေးရင်တော့သမာဓိတစ်ခုခုထူထောင်ရတာနော်မှန်ပါဗျာသမာဓိဘိက္ခဝေဘာဝေထသမာဟိတောယထာဘုဒ္ဓံသာနာတိပတ္တိဘိက္ခဝေစေတယံတို့သမာဓိသမာဓိကိုဘာဝေထပေါ်များအထောက်ကြပါကုန်လို့သမာဟိတောသမာဓိရှိတဲ့ပုဂ္ဂိုလ်မျိုးသည်ယထာဘုဒ္ဓံဟိုတိုင်းမှစွာသာနာတိသိဟိပတ္တိမြေဤစေတယံတို့သမာဓိတစ်ခုခုထူထောင်ပါသမာဓိရှိမယ်ဆိုလို့ရှိရင်ဟုတ်တိုင်းမှန်စွာသိတဲ့ယထာဘူတဉာဏ်အမြင်ပေါ်လာမယ်ဟုတ်တိုင်းမှန်စွာသိမယ်ဟုတ်တိုင်းမှန်စွာမြင်မယ်လို့ဒီလိုဘုရားဟောတာဟောတာတဲ့အတွက်ကြောင့်သမာဓိတစ်ခုခုတော့ထူထောင်ရပါဖြစ်ပါတယ်အဲ့ဒီသမာဓိများသည်ဉာဏ်သမာဓိရအောင်ထူထောင်နိုင်ရင်လည်းကောင်းပါတယ်နော်မှန်ပါဗျာဉာဏ်သမာဓိမဖြစ်ခဲ့ရင်လည်းခုနကပြောခဲ့တဲ့အတိုင်းဉာဏ်သမာဓိလောက်နီးနီးအားကောင်းနေတဲ့ဥပ္ပဇာရသမာဓိတစ်ခုခုထူထောင်ရမယ်ဝိပဿနာဆိုတာခဏိကသမာဓိနဲ့တွားရတယ်။သမာဓိထူထောင်နေဖို့မလိုပါဘူးလို့တချို့ဒီလိုပြောကြတယ်နော်။မှန်ပါဗျာ။ဝိပဿနာဒီခဏိကသမာဓိနဲ့တွားရတယ်ဆိုတဲ့အပိုင်းကိုတော့ဦးဇင်းတို့လက်ခံပါတယ်နော်။မှန်ပါ။ဒါပေမဲ့အဲ့ဝိပဿနာဒီဘယ်ချိန်ခါမှသာရှိရမှာလဲ။ရုပ်တရားတွေကိုစနစ်တကျသိပြီးပြီ။နာမ်တရားတွေကိုစနစ်တကျသိပြီးပြီ။ရုပ်တရားကိုစနစ်တကျသိခြင်းစနစ်တကျသိခြင်းကိုရူပပရိကဉာဏ်လို့ခေါ်ပါတယ်။နံတရားတွေကိုသိနေတဲ့ကြသိသိတတ်တာကနာမပရိကဉာဏ်ယုံနာကိုခွဲခြားတာကခွဲခြားပြီးပိုင်းခြားသိတာကနာမရူပပရိသေရဉာဏ်နာမရူပပရိကလို့လည်းခေါ်တယ်နာမရူပဝဝထဏလို့လည်းခေါ်တယ်သင်္ခါရပရိသေရလို့လည်းခေါ်တယ်အတူတူပဲနော်မှန်ပါဗျာဒီတော့နံပါတ်1ကရူပပရိကဟာယုတ်ကိုသိသိခြင်းနံပါတ်2ကနာမပရိကဟာနံကိုသိသိခြင်းနံပါတ်3ကနာမရူပပရိကဟာယုံနံကိုပိုင်းခြားခြင်းသိသိခြင်းနံပါတ်4ကပြည့်စည်ပရိက္ခာအကြောင်းတရားတွေကိုသိသိခြင်းနံပါတ်5ကအတိတ်အနာဂတ်ပစ္စုပန်ကာလ3ပါးလုံးမှာရှိနေတဲ့ယုတ်တရားနံတရားအကြောင်းတရားအကျိုးတရားတွေကိုသိသိခြင်းဆိုပြီးသိသိခြင်းဘယ်နှမျိုးရှိလဲ5မျိုးအဲ့ဒီပရိက္ခာ5မျိုးတစ်ဖက်ကန်းခတ်ပေါက်နေတဲ့ပုဂ္ဂိုလ်မျိုးကိုသာလဲဝိပဿနာရှုရတယ်လို့ပြောပါတယ်နော်အဲ့ဒီလိုဝိပဿနာရှုတဲ့အချိန်ခါမှာကတော့ဘာနဲ့တွားရတယ်လဲလို့မေးရင်ခဏိကသမာဓိနဲ့တွားရတယ်။ဘာကြောင့်ခဏိကသမာဓိနဲ့တွားရတယ်လဲလို့မေးရင်ဒီနေရာမှာဥစဉ်နည်းနည်းပြောဖို့ပြောလာတယ်နော်မှန်ပါဗျာအထာတာလင်းကြီးတက္ကရာသံမြတ်290 291မှာသမ္မတ်ချက်ပေးထားပါတယ်ဒီသမ္မတ်ချက်ကလေးကတော့ဥစဉ်မှုတော်မှာလည်းခဏခဏဟောနေတော့ပရိသတ်တွေကြားဖို့လိမ့်မယ်အလိုရှိရင်တော့ကြည့်ပါအဲ့ဒီမှာဝဋ္ဌာဏဂံမိနိဝိပဿနာ၉မျိုးဆိုပြီးဖွင့်ထားတယ်
အဲ့ဒီတမချက်ကလေးကဘာလဲလို့မေးရင်ပိဋကတခန္ဓာ၅ပါးတသက်ရှုနေုံနဲ့လည်းမညာဘယ်လို့မှမဆိုင်နိုင်ဘူး။ဗိဋ္ဌခန္ဓာ၅ပါးတသက်ရှုနေုံနဲ့လည်းမညာဘယ်လို့မှမဆိုင်နိုင်ဘူး။ဒါကြောင့်ယံခပိဋကတယံခဗိဋ္ဌရှုရမယ်။သောကာလေနဣဇဒံတမသတိကာလေနဗိဋ္ဌာဒီလိုတမချက်ပြေးတာ။သောထိုယောဂီပုဂ္ဂိုလ်ဒီကာလေနယံခဣဇဒခန္ဓာ၅ပါးကိုတမသတိအနိစ္စဒုက္ခအနတ္တလက္ခဏာယေသုံးတန်တင်ရွှေရှုပွားသုံးသာ၍နေပေ၏။ကာလနာယံခဗိဓာဗိဓာဖြစ်တဲ့ခန္ဓာ၅ပါးယုံ난တရားကိုသမ္မာတတိအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်ခြင်းရွှေရှုပွားသုံးသာ၍နေပေ၏ယံခဣဇ္ဇတခန္ဓာ၅ပါးယံခဗိဓာခန္ဓာ၅ပါးကိုအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်ခြင်းပြီးဝိပဿနာရှုရမှာဖြစ်တယ်။အလားတူပဲပုံစံတူယုတ်ကမယုတ်တရားတတ်တဲ့ရှုနေုံနဲ့လည်းမညာဘယ်လို့မှမဆိုင်နိုင်ဘူး။နန္တရားတတ်တဲ့ရှုနေုံနဲ့လည်းမညာဘယ်လို့မှမဆိုင်နိုင်ဘူး။ဒါကြောင့်ယံခယုတ်တရားယံခဏ္ဍတရားရှိရမယ်လို့ဒီလိုတတ်မှတ်ချက်ပေးယုတ်တရားမှလည်းဘုဒ္ဓယဥပဒါယုတ်တွေကိုကိုယ်ပဲပြပါပိုင်းခြားပြီးတော့မှအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တည်ပြီးရှုပါနန္တရားမှလည်းဝေဒနာတင်ညာသင်္ခါရဝิญဉ္ဇခေါ်တဲ့နန္တရားတွေကိုကိုယ်ပဲပြပါပိုင်းခြားခြားသိအောင်လုပ်ပြီးမှဉာဏ်နဲ့ပိုင်းခြားပြီးမှအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တည်ပြီးရှုပါအဲ့ဒီလိုရှုတဲ့အချိန်ခါမှာတော့ကာလေနာရူပံဓမ္မတတိကာလေနာအရူပံသောတုယောဂီပုဂ္ဂိုလ်တိကာလိနယံခရူပံယုတ်တရားကိုတမ္မတတိသုံးသာရှုပွား၍နေ၏။ကာလိနယံခအရူပဏ္ဍတရားကိုတမ္မတတိသုံးသာရှုပွား၍နေပေ၏။ယံခယုတ်တရားတို့၏အနိစ္စဒုက္ခအနတ္တသဘောယံခဏ္ဍတရားတို့၏အနိစ္စဒုက္ခအနတ္တသဘောကိုရှုနေပါလို့ဒီလိုတမ္မချက်ပေးတယ်နော်။မှန်ပါဗျာ။သမထရဲ့သဘောကတော့အာယုတခုတည်းကိုစိုက်ပြီးငြိမ်းနေအောင်တဏှာ၏နှနာ၏သုံးနာ၏လေးနာ၏စသည်ဖြင့်စိုက်ပြီးငြိမ်းနေအောင်ရှုရတဲ့သဘောဖြစ်တယ်။ခုဝိပဿနာရဲ့သဘောကတော့ဒီပုံစံမျိုးမဟုတ်ဘူး။ဘယ်လိုရှုရလဲ။ယံခဣဇ္ဇတယံခဗိဓယံခယုတ်တရားယံခနန္တရားဒီလိုရှုရတယ်အဲ့ဒီလိုရှုရတဲ့စနစ်နောက်တစ်ခုအကြောင်းနဲ့အကျိုးဆက်ဆက်ပြီးတော့လဲအကြောင်းအကျိုးဆက်ပြီးရှုရမှာဖြစ်အကြောင်းအကျိုးဆက်ပြီးတော့လဲရှုရမယ်တခါလေခုနကမြတ်စွာဘုရားဟောတဲ့အတိုင်းအတိတ်နာကကိုမရှုရဘူးနော်ရှုရမှာဒီတော့ယံခဣဇ္ဇတယံခဗိဓယံခယုတ်တရားယံခနန္တရားယံခအကြောင်းတရားယံခအကျိုးတရားယံခအတိတ်ယံခအနာကသတိဖြင့်ဒီလိုရှင်းထာနာလက်လက်ပြီးရှုရမှာဖြစ်အဲ့ဒီလိုလှည့်လည်ပြီးရှုရမှာဖြစ်တဲ့အတွက်ဝိပဿနာဟာခဏိကသမာဓိနဲ့တွားရတယ်လို့ပြောတာနော်မှန်ပါဗျာအဲ့ဒီခဏိကသမာဓိဒီဘယ်ချိန်ခါမှာရှုရမှာလဲပရိဂဟ၅မျိုးပိုင်နေတဲ့ယောဂီပုဂ္ဂိုလ်ရဲ့တဏ္ဍာမှာဝိပဿနာရှုတဲ့အခါခဏိကသမာဓိနဲ့တွားပါလို့ဒီလိုပြောလို့ရင်ဖြစ်တယ်နော်မှန်ပါဗျာဒီနေ့မှာကမ္မထမ်းကြောင်းနဲ့ရောက်လာတဲ့ပုဂ္ဂိုလ်တယောက်ယုတ်တရားဆိုတာဘာလဲမတည်သေးဘူးနန္တရားဆိုတာလည်းဘာလဲမတည်သေးဘူးအကြောင်းတရားဆိုတာဘာလဲမတည်သေးဘူးအကျိုးတရားဆိုတာဘာလဲမသိသေးဘူးမသိတာတွေတဘုံကြီးထမ်းပြီးကမတန်းကြောင်းနဲ့ဝင်လာတဲ့ပုံကိုတယောက်ချက်ချင်းခဏိကသမာဓိနဲ့တော့ရမယ်လို့ပြောတာမပြောပါဘူးနော်ဒေသနာဟာမယူဆတတ်ရင်လွဲချော်သွားတတ်တယ်နော်မှန်ပါဗျာလွဲချော်သွားတဲ့အခါကျတော့ကိုယ်ကသမာဓိမထူထောင်တဲ့အတွက်ဘာဖြစ်လာလဲရုပ်နဲ့ဟုတ်တိုင်းမှဆိုမသိဘူးနာမ်နဲ့ဟုတ်တိုင်းမှဆိုမသိမိမိကရှုလို့ရုပ်နာကိုမသိနိုင်တဲ့အတွက်ဘာပြောလာလဲအာဒီယုတ်ကလကလေးတွေတက်ခွဲတာကိုအရာမဟုတ်ပါဘူးဒီနိုင်တရားလေးတွေကိုစိတ်စိတ်တွေကလေးတွေတက်ခွဲတာမိမိတို့ရဲ့အရာမဟုတ်ပါဘူးဒါဘုရားရှင်ရဲ့အရာတာဝကတွေရဲ့အရာမဟုတ်ဘူးဆိုပြီးဒီလိုပြောကြတယ်အဲဒီလိုပြောတဲ့စကားဒီဘုရားဟောဒေသနာမှာအခိုင်အမာရှိပါသလားမရှိဘူးနော်အထက်ကရာဒီကောင်များမှာကဒီယုတ်ကလတွေတာဝကတွေကတက်ခွဲပြီးမသိနိုင်ဘူးနန်ကလတွေလည်းတက်ခွဲပြီးမသိနိုင်ဘူးလို့အထက်ကရာဒီကောင်များမှာကရေးထားတာရှိတယ်မရှိပါဘူးကျန်ကိုကျန်ကတခုမပြနိုင်တဲ့စကားဖြစ်ပါတယ်เนาะမှန်ပါဗျာဒီတော့ယုတ်ကလနံကလခြင်းကိုခွဲခြားသိပါမှအနတ္တလက္ခဏာပေါ်မယ်နန္ဒတတုယောဝိနိပုစေတဝကနာဝိနိဘောကေကတိအနတ္တလက္ခဏာယထာဝတ္တရတတောဥပထာတိဒါသမောဟဝိနောတိနိတက္ကရာဇာမျက်နှာ40ခုမှလာတဲ့စကားယုတ်တနန္ဒတေကိုယုတ်တုံးယုတ်ခဲနန္ဒုံနံခဲဖြိုခွဲဖြက်ကြည့်ပြီးရှုနိုင်ခဲ့မယ်ဆိုရင်အနတ္တလက္ခဏာဟုတ်တိုင်းမှန်စွာသိလာမယ်ပေါ်လာမယ်အလိုလိုထင်ရှားလာမယ်လို့ဒီလိုသတ်မှတ်ချက်ရှိယုတ်ကလတွေကိုဓာတ်ခွဲနိုင်မှအနတ္တလက္ခဏာမြင်မယ်။နံကလတွေကိုဓာတ်ခွဲနိုင်မှအနတ္တလက္ခဏာမြင်မယ်။အဲ့ဒီလိုယုတ်ကလနံကလဓာတ်ခွဲနိုင်မှအနတ္တလက္ခဏာပေါ်မှာဖြစ်တော့အနတ္တလက္ခဏာကိုမြတ်စွာဘုရားကကိုယ်လက္ခဏာရေသုံးပါရှုတဲ့အရှုခိုင်းတဲ့အခါမှာအနိစ္စတခုတည်းရဲ့အရှုခိုင်းလားမဟုတ်ဘူး။ဒုက္ခတခုတည်းအရှုခိုင်းတာလည်းမဟုတ်ဘူး။အနတ္တတခုတည်းအရှုခိုင်းတာလည်းမဟုတ်ဘူး။အနိစ္စဒုက္ခအနတ္တလက္ခဏာရေသုံးပါလို့အရှုခိုင်းတာဖြစ်တယ်။အနိစ္စဒုက္ခအနတ္တလက္ခဏာရဲ့၃ပါးလုံးရှုမှလည်းမညာပုံညာဆိုင်မယ်ဆိုတာဝိတ္တိမဲ့အထက်ကရာဒုတိယအတွက်သံမျက်နှာ307မှာအတိအကျဆုံးဖြတ်ထားပါတယ်နော်အလိုရှိလို့ရှိရင်ကြည့်ပါဒါကြောင့်ဘုရားရှင်ကလည်းအနိစ္စဒုက္ခအနတ္တလက္ခဏာရဲ့၃ပါး
သုံးပါးလုံးရှုဖို့ခေါ်တယ်အထေရကလည်းအနိစ္စဒုက္ခအနတ္တလက္ခဏာကြီးသုံးပါးလုံးမရှုနိုင်ရင်မဖြစ်နိုင်ပါဘယ်လို့မှမဆိုင်ဘူးလို့ခေါ်နေတယ်ဒါကြောင့်ဘုရားဟောတေတရာနဲ့အထေရတို့ရဲ့ဆုံးဖြတ်ချက်ကိုလိုက်နာကြမယ်ယူသေးကြမယ်ဆိုလို့ရှိရင်ဒီယုတ်ကလနင်္ဂလတိသိဖို့မလိုဘူးလားလိုတယ်ယုတ်ကလနင်္ဂလတိတခွတ်တဖို့မလိုဘူးလားလိုပါတယ်ဒါကြောင့်ဒကာကြီးတွေမကြီးတွေဒီယုတ်ကလနင်္ဂလတခွတ်နိုင်မှအနတ္တလက္ခဏာကိုပေါ့မယ်အနတ္တလက္ခဏာပေါ့မှလည်းနိဗ္ဗာန်ကိုသိနိုင်မယ်မြင်နိုင်မယ်ဆိုတဲ့ဒီအဆုံးဖြတ်နဲ့ပတ်သက်လို့ဒကာကြီးများဒကာမကြီးဒကာကြီးတွေဒကာကြီးတွေနဲ့နိစ္စတဲ့ကျမ်းကိုသိနည်းနည်းလေးညွှန်ကြားပေးမယ်နော်မှန်ပါဗျာဗမာလူရေးထားတဲ့ကျမ်းဖြစ်ပါတယ်သိချရတဲ့ကျမ်းစာတွေလည်းဖြစ်တယ်ခုနိုင်ငံမှာထင်ရှားနေတဲ့တိပိဋကဓမ္မဗန္ဒာဂါရိကဖြစ်တော်မူတဲ့မင်းကိုဆရာတော်ဘုရားကြီးနော်ဆရာတော်အရှင်ဝိသိတသာရပိယဝန္တရေးသားတော်မူတဲ့ဘုဒ္ဓဝင်ကျမ်းကြီးတွေရှိတယ်စတုထအတွက်သံမျက်နှာ323ဝိဇ္ဇာတုတ်တံမြန်မာပြန်မှာအဲ့ဒီကဏ္ဍ၄ပါးအကြောင်းနော်ဆောပါရုပ်တုံးရုပ်ခဲတွေဖြိုခွဲဖြစ်စီနိုင်မှာအနတ္တလက္ခဏာမြင်မဲ့အကြောင်းရေးထားတာရှိတယ်ဒါတကကြီးတွေဒီမကြီးတွေဖတ်ကြည့်ရင်သိနိုင်တဲ့ချက်နောက်တစ်ခုကတော့ဆရာတော်ကြီးများစုပေါင်းပြည့်စုံတော်မူတဲ့ဒီလိုပါဠိမြန်မာအဘိဓမ္မာကျမ်းကြီးရှိပါတယ်အဲ့ဒီပါဠိမြန်မာအဘိဓမ္မာကျမ်းကြီးမှာလဲကဝဲကဏ္ဍဝိနည်းဘောကဆိုတဲ့သက္ကလုံတစ်ခုရှိတယ်အဲ့ဒီကဏ္ဍဝိနည်းဘောကဆိုတဲ့သက္ကလုံမှာကြည့်ရင်ရုပ်တုံးရုပ်ခဲနံတုံးနံခဲဖြိုဖွဲ့ဖြစ်စီနိုင်မှအနတ္တလက္ခဏာပေါ်မယ်နံတုံးနံခဲတွေကိုဘယ်ပုံဘယ်နည်းဖြစ်စီရမလဲဤကဖတ်တာဤကဝေဒနာဤကတင်ညာသတိဖြင့်ခွဲခြားသိကြပြီးသိရအဲ့ဒီလိုသိတဲ့အချိန်ခါမှာဦးဇင်းတို့ဝိတိစိတ်အစဉ်အတိုင်းစနစ်တကျသိရမယ်လို့ညွှန်ကြားထားပါတယ်နော်